ဒီနေ့ဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်များကိုတဏှာကြီးခွဲခံမြအခြေယူပြီးတော့နာယူခြင်းကြောင့်နှလုံးသွင်းမှတ်သားကြရအောင်ဒီနေ့သာသနာတော်နှစ်2555ခုကောဇာတကီ2003ခုနှစ်ကနောင်တကူလ3/9/2023ညချမ်းခါကာလမှာမန္တလေးတိုင်းဒေသကြီးပြင်ဦးလွယ်မြို့ဈေးတောင်ချောင်းကြီးရတနာခွနတွေဓမ္မယုံတော်အတွင်းမှာဆင်ခြင်ကျင့်ပါတဲ့တစ္ဆာရောင်ကြီးဓမ္မဒါနအဖွဲ့မှကြီးမှုကျင့်ပါတဲ့ ဥစ္စေနုတရားဝဲဓမ္မတရားမှာဒီကနေ့ဓမ္မဒါနအလှူရှင်များဖြစ်ကြတဲ့ကွယ်လွန်သူမိဘများအားယေရှုပြီးတော့ဒုအရာခံဘုစံတော်ဒေါ်စံစံတီတာမောင်ပြီးဖြိုးတော်မိသားစုစစ်တက္ကသူတဲ့ဖြိုးရီလှူရှင်များကတော့မမျိုးမျိုးစုမတူတူစုတည့်ရွက်တဲ့ဥစ္စေနုအားလုံးတော့ ဝေယဝေဇပြုကြတဲ့ကုသိုလ်ရှင်များယောကုသိုလ်ရှင်အပေါင်းတို့ရဲ့စိတ်ကောင်းစေတနာကောင်းတွေကိုအခြေခံပြီးတော့ဒီကနေ့ဖြစ်ပေါ်လာတဲ့တရားဝေဓမ္မတရားမှာပေးသပောင်းတရားကောင်းတို့မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်များကိုနာယူကြည်ညိုခွင့်ရကြတယ်။ဥစ္စေနုလည်းပဲဒီကနေ့ဒုတိယညအဖြစ်ဖြင့်ပေးသပောင်းတရားကောင်းတို့ကိုဓမ္မဒါနတရားအလှူပေးလှူခွင့်ကြပါတယ်။ ဒီလိုဒီကနေ့ညတရားဓမ္မပေါင်းတရားပေါင်းတို့ကိုဥစ္စေနုပါတရားဟောမှာလဲဆိုလို့ရှိရင်ငုတ္တရနိကေသတုကနိပပပါဠိတော်မှာလာရှိတဲ့နာဂတုတ္တံလို့တန်ခါယနာတေမထေမြတ်ကြီးများကောင်းစဉ်ပေးခဲ့တဲ့တုတ္တံတစ်ပုဒ်ရှိပါတယ်။နာဂဆိုတာကဒီနေရာမှာတော့ဆင်တကောင်နဲ့ဥပမာပေးပြီးတော့ဟောထားတဲ့တုတ္တံမို့လို့ နာဂတုတ်တံလို့နာမည်ပေးတာ။ဘယင်မင်းမြတ်ရဲ့ယရနာထိုက်တဲ့ဆင်ဆိုတာအင်မတန်ကောင်းမွန်တဲ့အင်္ဂါရ၄ပါးနဲ့ပြည့်စုံရတယ်တဲ့။အဲ့ဒါလိုပဲယဟန်တပါးဟာအင်မတန်ကောင်းမွန်တဲ့အင်္ဂါရ၄ပါးနဲ့ပြည့်စုံမယ်ဆိုလို့ရှိရင်အယဝေးကယူလာတဲ့ဝိတုပစ္စည်းတွေကိုအလှူခံယူခြင်းကထိုက်တယ်။ ဧည့်သည်လုံးကဒါတဲ့ဝိတုပစ္စည်းတွေကိုအလှူခံယူခြင်းကထိုက်တယ်။မြတ်သောအလှူကိုခံတိုက်တဲ့လက်အုပ်ချင်းကိုရှိခိုးတိုက်တယ်တလောကလုံးရဲ့အမျက်ဆုံးသောကောင်းမှုမျိုးစေ့ကိုစိုက်ပျိုးခြင်းချရာလေယာမြေကောင်းတဲ့ဘွယ်ဖြစ်တယ်လို့မြတ်စွာဘုရားကအင်မတန်တန်ဖိုးရှိတဲ့ယတနာထိုက်တဲ့ယဟန်တပါးဖြစ်ခြင်းနဲ့ဆိုလို့ရှိရင်ဘယင်မင်းမြတ်ပိုင်တဲ့ယတနာထိုက်တဲ့ဆင်မှာရှိရမယ့်အင်
Tegarama bangdo bangdoga. Jahan dori mahujan be melu. Mimiru lebe. Eri jerna thaide seni masire engaya leba. Eri engaya leba pungsan boli. Mimiru tandama si me soya. Mimiru lebe dambo sire. Jerna thaide apodane ludeyau. Pshimama. Tajam peta bangdo bangdo. เตยารมะฤโกนาจาจาระเยยีเวจักโกกเมสวาพะยาโหจาเกเตยารอฤโกตะไหนเนเนเนี่ยไล่นาจั่นตองปีรอมิมิโรเยบวะโกตัมโบชีตะเรชีออตัมโบชีจั่นเนลุเตยอกผิดฉินลุตีเนียโกลาปีรอเตยาลานาจาระลุอะเซงกะรออะดุยงจีบะเลหึติกะมายีเดโหยะลาเอซูจาบาซู ဒီလူကတိတ်တံဘိုးမရှိပါဘူးကွာလို့ပြောရင်ဘယ်သူမှမကြိုက်ဘူးဟုတ်လားအာဒီလူကတော့လူအဖိုးတန်ဟေးလို့ပြောမယ်ဆိုရင်တော့အဖိုးတန်နာမတန်နာအပါထသဘောကြမှာကတော့သိကြတယ်ဟုတ်လားအဲ့ဒီတော့လူတွေရဲ့အတွင်းစိတ်ထဲမှာကိုဟာတံဘိုးရှိတဲ့လူတယောက်ဆိုတာကိုတော့အင်မတန်ခံယူခြင်းနဲ့ဟုတ်ရလားအဲ့တော့ဒီကနေ့ညတံဘိုးရှိတဲ့လူသားတယောက်ဖြစ်အောင်ဒီတုတ်တံမှာမြတ်စွာဘုရား ဥပမာပေးပြီးတော့ဟောထားပုံကလေးကိုနာယူကြည့်ညိုပြီးတော့မိမိတို့ရဲ့ဘဝကိုကောင်းတဲ့ကောင်းအောင်ကြိုးစားပြီးတော့တန်ဖိုးရှိတဲ့ရှိအောင်ဆောင်ရွက်နိုင်ကြစေဖို့လို့စေရည်တန်ပြီးတော့ဦးဇင်းတို့ဒီတရားလေးကိုဟောမှာပါဒါကြောင့်တရားကောင်းစဉ်ကို
Dambu shire lu lo adalo pujino piva me hola. Sadem piro na yu jinyo jaya a. Tidya rogu mahoja dege manaja dege ma. Tiaro alungo hoja ro mugere bea jim goro mye ye imada ijan jilin o mure mahagaru na go. Tidya de alung zongo tido mumye no mure tabi nyudanya dihulo pinya go. To mahagaruna go pinya go na banzo no pin pizu no mure bea jim goro mye go yuti mye no shiko puzo cha onzo. Alung la ukri di chibi ro ayong piu ya a. Karuna tidala hereya pinya pizota wiheta moha dhamma. Tanera mera loka gero undi tugeta gati vimoda. Karuna tidala hereya maha karuna ropshin imyado sinalule shiro muha vithato. Pinya pizota wiheta moha dhamma. Rahatma dihudo ayawalimshya wiza dihudo maimongu pekwaro muvitato. Tanneramara lokagaro lunabhya matatava nandaru ii. Chauti tandu aligaru pyuyata surido seyatakhele pshadongu vavitato. Kati vimodandi vamanuta nireyane. Pita darisan laya shinga dano gadiro mali dhudabhye kinloto muvithato. Tugetan tatavaru vajumya jahumma no zakaka umbuda myasura muvavithato. Paudan tisaliya tiyamya kola potena paramya gedupya tathene dimye pita phyashim kura myajiko. Meyantiya opoko tiyana poko khosu pinya brahma mamu. Yonana Pyapchichabhano Pyadvirodhuti Oni Onama Kaya Vajivano Chivito Ni Dwarapana Mabche Togwa Yujo Laso Moga Shikho Unyopa Imya Swaphyaya. Dambu shire lu de sadem biro na yujinyo jaya a. Saduhi bhikkhave engehi tamanagatore nyo nago. Raza raho hodi raza bhagore nyo engandwe vaten khangisati. Bhikkhave yahano mya ochitaru. Saduhi liva gondo engehi engajadone. Dhamma nagato pijong dhore nyo nago minsi do sindi. Raza raho meha thaitandi raza pako mei atong samshiddi hodi pshi. Engajya libane la pido me sulo shi. Minsi re sin me paine siha jarana thaitte siha. Meya engajya apshine dhamshi dvalu jane tambu shi re sin dhagam pshi me. Meya jirana thaitte simphi chenye engaya liva pizhoya meya. Eri engaya liva ka bari le sura. Kadamehi saduhi ida vikavere nyo nago. Totasa hodi handasa khandasa khandasa. Rira iloka nayre nyo nago min sira sin sura. Toddhasa se ujiya zhagagu na lwe le di na thaunta di hoti ipshi ii. Minsi de sin sura jira na thai de sin ipshi ku yau chine sulu shiya na vade shiya me inga yaga. Se ujiya zhagagu na le yame. Na le yumya makavene na le thao yame. Hola. Se ujiya bhabji tiji ne bhamabji tiji mu suragu se nga kong kong ti yame. No? Rāgu tōtāsa nā le yāme, nā thāo yāme. Tāsīnye pathamā shīyāme jī atvīpo. Nau dhūdhīyā shīyāme inga yaka bāle sūra. Rinyo nāgo min sīre sīn sūra. Hāntāsa tpējyāndhūrī ne jinsāyī taipuē sēnvērē akhā kālāma. Tpējyāndhūrī gōtāyē pshāyē shīdīlī hodī pshīī.
Sipwari senwere kama shirungara minta senda yadada adalu miyuchila yanda po no? Adalu sipwari senwere kama mesire sensora tati siyame. Tepe janduri go ta yere psa yere aswanta dine pizo yame. Hola, senguzi ulata me, senguzi ulata me, miuzi ulata me, miu ulata me. Adalu tepe jandu maye belu yandu wela la tu. Daya psa yere aswan siyame. Tadu dia me ye jerana taide tang wene senda gom se chere so eri du dia engaya ne pizo yame. Now tadi ya engaya ka bale so no. Kandasa tepe janduri ne jen sang taikwe senwe de akaka lama di kan nang yisi di ho di ipsi i kan nang yisi ame di kan ne tepo si ame tepe janduri gale e jo maho gu turu gale turu aswan si de lam pian le pira pje ka to po amyo myo taikai ma be era wo ko ga tati misi be ne chao lam pira kan nang yi misi lo me ya wo techo sen le so lo si yen ne Tepat yang duri ya nyalan biru dan di sisi semau dan di cahaya itu cawulan biru atau biru. Tepat yang duri ya lan di dalam itu mian itu cawulan biru biru. Ada itu tiga naya me macam yang itu. No, biru yang saya dah buat senyur ya kama. Lihat mian lepje mabe, lan lepje mabe, dan lekho mabe. Ada itu lebe di sini ha tiga naya tabo, kana ini sihir tabo siapa ini dia. ดงเจียสิเนาะนาวซงจีซัวเมเลกูเมียวเอ็งกายะกาบาเลซอรอเรญโญนาโกเมนสีเรเซนซอราคันตาซะเซอุซีกาตวาซีจินดีสิโดยาวพูดีผิดสีเมยาวพูดีผิดสีตวาเยลาเยเรตัตติอทุเนปิซงดีฮอดีผิดอีเซอุซีกาดีเนียตวาซอโลชินต่นเนมามะหุตวาฉะไลมาเวဟုတ်လားခုနေရသွားဆိုရင်လည်းသွားလိုက်မှာပဲသူရောက်ဖူးတာတွေမရောက်ဖူးတာတွေစဉ်းစားမနေဘူးဟုတ်လားအဲ့ဒါလို့အရက်ဒေတာနဲ့ပတ်သက်ပြီးတော့သူ့မှာဘာမှဆိုးရွံ့နေမှာမဟုတ်ဘူးနောက်တော့နေမှာမဟုတ်ဟုတ်လားအဲ့ဒါလို့မျိုးသွားရင်းလာရဲ့တတိရှိရမယ်တဲ့အင်္ဂါရပ်ပဲနဲ့ပါလေ၄ပါးအဲ့ဒီအင်္ဂါရ၄ပါးနဲ့ကပြည့်စုံပဲဆိုရင်ဒီစင်ဟာယရနာထိုက်တဲ့စင် เรียนย่ออินคันตรีวะติงคันกิสติเดเมยะอินกาอสิปายโลตองยีตั่วชิงโกยောက်เตเดอะตะหลอกตันโกชีตวาละบ่เนาะอะเมยะเซมมาชีอะเมอินกายะ4บาตอตาสะนาถองเตยะเมหุล่ะหันตาสะตะเยผะเยเดอสวันชีอะเมคันตาสะติขันไนเดตะโบขันไนยีชีเดตะโบชีอะเมเนาะ กันตาสะตวาเยลาเยเดตัตติอทุชีอะเมเป็นบาเนี่ย4บาเอริเซมาชื่อแม่เอ็งกา4บามิ้วยะหันตะบามาชื่อแม่สวยเอริยะหันก็เลยไปอาหุเนยะปาหุเนยะตะขิเนยะอินสลีกระเนยะอนุตตรังปุญญะคิตตังโลกัตตาโซเรกုံนีเนี่ยปี่สงตัวเลยเอริกုံนีเนี่ยจังโกนิรันมัยน้องก็อัจฉิยุบเยอะไปเนาะ အဲ့ဒီတော့အဲ့ဒီအင်္ဂါရ၄ပါးမျိုးကိုရဟန်းတော်တွေမှပြည့်စုံအောင်ဖြည့်နိုင်တာလားဆိုတော့မဟုတ်ပါဘူးတခါကြီးဒီကမာကြီးတွေလည်းပဲမိမိတို့တန်ဖိုးထားတဲ့စိတ်ဝင်စားတဲ့ဆိုလို့ရှိရင်အဲ့ဒီအင်္ဂါရ၄ပါးမျိုးပြည့်အောင်ဖြည့်လို့မရဘူးလားရတယ်တနည်းတစ်ပုံအားဖြင့်အဲ့ဒီအင်္ဂါရ၄ပါးနဲ့ပြည့်စုံအောင်ကိုကိုကိုစူးစမ်းပြီးတော့တည်ဆောက်မယ်ဆိုလို့ရှိရင် ကိုယ်လည်းပဲတန်ဖိုးရှိတဲ့ယတနာထိုက်တဲ့တန်းဝင်တဲ့လူဖိုးတန်တယောက်တေချာပေါ့ဖြစ်မယ်ဟုတ်လားဒါကြောင့်ဒီတုတ်တန်လေးလေးစိတ်ဝင်စားစရာကောင်းတယ်လို့ထင်တယ်နော်အေးအဲ့ဒီမှာဦးဇင်းတို့ဒီအင်္ဂါရ၄ပါးကိုပဲတရားမာတိကအနိထပြီးတော့ဒီကနေ့ညဦးဇင်းတို့တနာရီမိနစ်20တနာရီခွဲခန့်အချင်းယူပြီးတော့အသေးစိတ်ပြောကြရအောင်နော်အေးတန်ဖိုးရှိတဲ့လူယတနာထိုက်တဲ့လူတယောက်ဖြစ်ခြင်းတယ်
ို့ခုနတုန်းကစင်ကြီးမှာရှိရမယ့်အင်္ဂါရ၄ပါးကိုမေ့မပြင်းနဲ့နော်အဲ့ဒါနဲ့သူကကပ်ပြီးတော့ပြောမှာမြတ်စွာဘုရားကဟုတ်လားဇတုဟိဘိက္ခဝေအင်္ဂေဟိသမ္မာနာဂတောဘိက္ခုဘိက္ခဝေယဟံတော်မြတ်အုပ်ချက်သားတို့ဇတုဟိ၄ပါးကုန်သောအင်္ဂေဟိအင်္ဂါရတို့နှင့်သမ္မာနာဂတောပြည့်စုံသောဘိက္ခုယဟံသည်
Ahu neyo hodi bahu neyo daki neyo enzali karaniyo anuddan ponya kedan logada. Dambu shire kone ne piso dwabi deti engaya liwa ne piso ye. Eri engaya liwa ga bari le soro tatu ve hore. Lodasa hodi handasa kandasa kandasa. Eri ma dodasa.Bagari senyia senyudiya jagago na thao ngalo Dan wushire jahandama pichin na poko Dan wushire ludiya pichin na poko halebe Na thao jen sore aji adui na jisho yame Pago na thao ya male sore Ira bhekawe bheku tathaga dapawe didi Dhamawi niye didi ya mani Adhain kadawa manadi kadawa tapasita dadama nahari dawa ohida to dadama untu nadi Lajin kong no muriam ya swabhya gili lakin no muriam ya swabhya Teha alung zungu tido muriam ya swabhya hotare Dhamma winiya lo kho ade asuma diari nyaji shire Eri diari ku kuchaya bi sulu shiye Adhain kadawa re miam ya nunu Siti ka dambu thaya ma, teya zakali cha lai yin li Kum jahabu vipu su yin Dapa le, dhali u dambu thaya Hula, mui mien lo se wan zaad lo miyo Jira nago mien lo se wan zaad lo miyo Hoya la, teya dhan, teya sa, teya ne patta lo shin Siti ka apiwa dambu thaya me Adhain katawa sura, adhiwa na miyo shiri ya Dambu thare, dhali maka u Adhi sura, ayo lo adhiwa ya le Ayyuti sai ong chai tewa, teya so lo siya. No? Adhain kadawa manadhi kadawa. Sikthe ka na lo duen biro, sikthe ku te biro manadhi kadawa. No? Baba se tata, alon zong do sikthu pshin sikwan za yui. No, dite ku ba sikthai tawa, teya tan cha lo siya. Ta ma ku, dike chana zi, pi me lan chao me lo. Adhlu miyo, tambo tha la. Adhain kadawa manadhi kadawa, taba se tata, Dhamma na haritava ohita toda dhammantu nadi Ohita toda sura Nau swanthana u pyola Ti itna jala ye Chanari u tathau tibu ayo saithara Na swanthana po no? Adalu miyo Payateya helu sulaita nete vainete Sikwansamu apjine na thao jinde thabo Ti jinde thabo rene Ti on na le on chuzara Ara patama inga yape Ara dambu shire ludiya upshipu atwa Pathama uzaun chila me Pathama chila sura malaya vene Malaya divene Dudiya chila, dadiya chila sura Paloma Mshinayu Hoyala Taja dambu shire ludiya upshichinye Yaswabhya ho dhare Tiyarorene patta bhiro Acha amyam bahu dhuda amyaji shiya me Hoyala Paburum sura Ujino loka jimani Dambu shi zaun jirana sura Adinya meya Dambu Shizong Jirana Sura Adinyame Adinyame Eri Adinyangale Tumyu Lao Shire Tutameya Nya Saintameya Nya Bhavanameya Nya Hola Tutameya Nya Sura Akhu Chaya Lu Saphaya Lu Tepelu Yajakala Ngo Nasai Thambiro Chaya Lu Pshibolare Adinyam Tutameya Nya Eri tuda meya nyangu we chompyu bhiro Dhaapshin nai ne dhaapshin nai mu dhaanga dhilu wala lu Adalu sikhthe ka piyan bhiro pewe ne ne tui lai te Tui lu pshilare nyan Ara jato sikhtha meya nyan Sikhtha meya nyan sota tuda meya nyan na kien bhiro pshiyo thongsa mishiyo Eri tuda meya nyan na sikhtha meya nyangu we achi khan bhiro Bhavana meya nyan Letwe tire sota nyan ha pshipola Eri nyan ni Mandem ya, pelau perhatian busi wala biobio. Tuduh bahaya sekarang tu, jahajin le kembiro psiu tungsam, misiu. Suja bahaju, pejapi niya jizo sura. Sendari bodra kurang ya jita ma. Sen adasi biobiare atangu na thambiro ma. Adi niya pun lengkuin jala. Loka ma, tu mya biobia melube ne tiade luha nemu esile, no? Pejaya Pesega bodhaya dhave Chane luri akonoha Tumyadiga le desen chikhambiro Tijaya la Hoya la Daja di zakatan di Di salo liha lebe zakatan di lu Tewai piyo mesu piyo lu yamare Turu ti di jena go Dibe po biro yitha la go Hoya la Daja zakatan lung sara jaun di
the seventy of the Poku at Pawa down G. J. Piao to a night. Now the Kate Tambushi Dwavi, the Kate Duale, or Shui Kwepsheme, who are let Chendi Pshemes, do Angai Pshetwama, no? Kuwaleva Dago, Laka Nine, Tambu Nala Nine, Adinian, Chigan Little Shibu Luriango, Hola. Tajam Sara Jones, the Katakoa, the Katayama, Tambu Mishan and Lao, who done there? Who is in the Jabu there? The Gandhi Dion. Nuna yoga, soerambo, soero, to say piate, boa, manejemu, to go to Kanakana that day, Melo, Amiran Senare. The Jay Maro, the cables, Vejo Chapi, Romeso, a go on send them shippy. Not to go to let that deep movie your body. Every Jayma do Sarajan Payale, Palayare Saga Bajitale Soro, Logama, just use are a social toy, the case social money. Hold up, you see Sura, Boa Jetty to a machine of shit. မျိုးတွေကောင်းနေဆုံးရှုံးတာပေါ့နော်အဲ့ဒီပစ္စည်းဥစ္စာဆုံးရှုံးတာတွေခန္ဓာကိုယ်အင်္ဂါ6လက်ဆုံးရှုံးတာပို့ပြီးတော့ကြီးကျယ်တယ်ပို့ပြီးတော့ဆုံးရှုံးပါတယ်အဲ့ဒါဆုံးရှုံးတာတွေအသက်ဆုံးရှုံးသွားရင်အဲ့ဒါပို့ပြီးတော့ဆုံးရှုံးနေတယ်အဲ့ဒါဆုံးရှုံးတာတွေတတိဆုံးရှုံးသွားရင်တော့ဘာမှမကြံတော့ဘူးအဲ့ဒါတကယ်ဆုံးရှုံးသွားပြီတဲ့တို့အဲ့ဒါလေးဖတ်လိုက်ရအောင်အဲ
ရတဲ့တတိရှိရမယ်ကိုအမဲဖြစ်နေတာယူဘာလို့အဖြူလို့ကိုစိတ်ကိုလှည့်စားနေမှလဲဟုတ်လားအဲ့လိုမျိုးအရှိကိုလက်ခံရရင်တတိဆိုတာတတူဖြစ်လာတာနော်အဲ့ဒါနဲ့သူတတိရှိပြီးတော့ကြိုးစားတာနောက်စာတွေဘာတွေလေ့လာလိုက်စားပြီးတော့နောက်သူများရေးဖို့ဗေဒင်ကျမ်းတွေစာတွေဘာတွေတောင်ရေးနိုင်တဲ့အဆင့်ကိုရောက်တယ်အဲ့ဒီတခါကြီးကဘုရားရှင်တို့ပြောနေတာကစာတွေကြောင့်စကားတခွန်းဟာတခါတခါမှာတံပိုးဖြတ်လို့မရဘူးလူတယောက်ရဲ့ဘဝကိုပြောင်းလဲသွားစေနိုင်တယ်အပူကနေအေးကိုပြောင်းရင်လည်းဒီစကားခွန်လေးတွေကိုအခြေခံပြီးတော့ပြောင်းရတာဗျနော်အရှုပ်ကနေအရှင်းကိုပြောင်းရင်လည်းဒီတရားကနေဖြတ်သန်းပြီးတော့ကိုးရတာဒီစကားသံတော့ဒီတရားသံကိုပြောတာနော်အေးဦးဇင်းတို့ဟောအင်္ဂုလိမာလာဆိုရင်လူတိုင်းသိပါတယ်ဟုတ်လားအင်္ဂုလိမာလာအကြောင်းလူတိုင်းသိတယ်နော်နောက်ဆုံးမြတ်စွာဘုရားကိုမြင်တော့ဒါယဟမယ်ဟဲ့ဒါကိုငါတတ်မယ်ဒီယဟကငါဒီနားမှာရှိနေတာကိုတော့မကြောက်ဖဲနဲ့လာတယ်ဆိုတော့သူ့ကိုငါတတ်မယ်ဆိုပြီးတော့လိုက်တာပဲသူကရှင်ကိုတောင်ကြားကိုတောင်ချင်းသေးကိုတောင်မလွတ်အောင်သူလိုက်နိုင်တယ်လို့ဆိုတယ်သူ့ရဲ့အစွမ်းကလည်းပဲအဲ့ဒါလိုက်တော့မြတ်စွာဘုရားက "तू မမီအောင်တကူအစီရင်ကိုစီရင်တယ်"အဲ့လိုစီရင်တော့ "तू အော်တယ်ငါရှင်မြောင်ကိုတော့အမိဖမ်းနိုင်တယ်ကြားကိုတော့အမိဖမ်းနိုင်တယ်ဒီယဟန်ကိုငါဘာလို့အမိမဖမ်းနိုင်လဲ"အဲ့ဒါနဲ့မောလာတော့ "तू ခဏရက်လိုက်တယ် "तू ရက်နေတဲ့အချိန်မှာမြတ်စွာဘုရားကတော့ပုံမှန်သွားတယ်လို့မျိုးသွားနေတာပေါ့အဲ့တော့ "तू ကရက်နေတဲ့အချိန်မှာလှမ်းပြီးတော့အော်လိုက်တယ်ယဟန်ကြီးရက်ပါယဟန်ကြီးရက်ပါဆိုတော့မြတ်စွာဘုရားနောက်လှည့်ပြီးတော့ပြောတယ်တဲ့ငါရက်နေတယ်မင်းသာမရက်တာအဲ့ဒီတော့အင်္ဂုလိမာလာစဉ်းစားတယ်ငါရက်ပြီတော့ပြောနေတာဒါပေမဲ့ငါကိုမရက်ဘူးလို့ပြောတယ်သူကပုံမှန်သွားနေတာသူကသူတော့ရက်တယ်လို့ပြောတယ်ဒါပါအသေးပဲလေပေါ့အဲ့ဒီမှာသူကယဟန်ကြီးတဲ့တာကိမဲမဲသားယဟန်နေဆိုတာအသက်ပင်သေတော်လည်းပဲလိန်ညာတဲ့စကားကိုမပြောဘူးလို့ကြားဘူးတယ်ပေါ့ဘာဖြစ်လို့လိန်ပြောတာလဲပေါ့ကျုပ်ရက်နေတယ်ကျုပ်ကဘာကြောင့်သွားနေလို့ပြောတယ်လဲအရှင်ဟာသွားနေတယ်ဘာကြောင့်ရက်နေတယ်လို့ပြောတယ်လဲအဲ့ဒီမှာမြတ်စွာဘုရားကအင်္ဂုလိမာလာတဲ့ငါကဘဝတန်လျာမှာမကောင်းတာတွေအကုန်လုံးပယ်ပြီးဖြစ်တဲ့အတွက်ကြောင့်ရှစ်ဆက်သွားနေတာမရှိတော့ဘူးတဲ့ဒါကြောင့်ငါယက်တည်မှုရပြီတဲ့ငါယက်နေတာသင်္သာလေးမကောင်းမှုအကုသို့ဒုစရိုက်တွေမကောင်းတာတွေလှုပ်ပြီးတော့ဘဝတန်လျာမှာဒုက္ခလမ်းကြောင်းပေါ်မှာမမောနိုင်မပန်းနိုင်ပြီးလွှားရလက်တန့်ဖြစ်လို့သင်္သာလေးမယက်တဲ့သူအင်မတန်လေးနဲ့တင်တော့တာကဒါကြောင့်လူတယောက်အင်ဒီရီနဲ့ရက်နေနိုင်တယ်ဆိုတာလွယ်တဲ့ကိစ္စမဟုတ်ဟုတ်လားအင်းအဲ့ဒီအတန်ကိုကြားရတော့အင်္ဂုလိမာလာကပင်ဘောကညံရှိတဲ့လူဆိုတော့သဘောပေါက်တယ်သဘောပေါက်တော့မှန်နေတဲ့ဒါမှန်နေအဲ့ဒါနဲ့ဒါအောက်လွတ်ချတယ်နော်လွတ်ချပြီးမြတ်စွာဘုရားရှင်လက်အုပ်ချီးပြီးတော့ယဟန်ဖြစ်ရှင်ဖြစ်ကိုတောင်းတာပဲအဲ့ဒီကစားသူ့ဘဝလုံးဝပြောင်းလဲမသွားဘူးလားလုံးဝပြောင်းလဲသွားတာဟိုကဘယင်ကစစ်တက်ချီးပြီးတော့သူ့ကိုနှိမ်နှင်းဖို့အဲ့ဒီနေမှာပဲထွက်လာတာအဲ့ဒီနေ့မှာပဲကပ်ပြီးတော့သူယဟန်ဖြစ်တယ်အေဟိဘိခုယဟန်ဖြစ်တယ်။ဒါပါတော့အင်္ဂုလိမာလာအကြောင်းပြောရင်ဆုံးမမဟုတ်ဘူးနော်။အဲ့တော့ဦးဇင်းတို့ပြောချင်တာကမြတ်စွာဘုရားဒီမှာသူ့ကိုပြောလိုက်တဲ့စကားအများကြီးလား။မများဘူးနော်။ငါရက်နေတယ်၊သင်သာမရက်တာ။သိဝင်သားတွေလည်းကောင်းတယ်။အဲ့ဒီစကားသံကိုအကြောင်းပြုပြီးတော့သူအသိဉာဏ်လင်းသွားတာ။အသိဉာဏ်လည်းလင်းသွားတော့
ရှစ်ဆက်ဘလို့သွားမလဲဆိုတာသူကောင်းကောင်းသိသွားတာပေါ့နော်ခုတကမှာတို့ဦးဇင်းတို့ကုလူဇင်းတွေဆိုတာကအသိဉာဏ်ကအခါတိုင်းလင်းတာမဟုတ်ဘူးအဲ့တော့ကိုရှောက်မဲ့လမ်းကိုကိုကောင်းကောင်းမြင်ရတာမဟုတ်ဘူးနော်ကိုရှောက်မဲ့လမ်းကိုကိုကောင်းကောင်းမမြင်ရဘူးမမြင်ရတော့အလွဲတာတွေချော်တာတွေမြင်မှုဖြစ်နိုင်တာပေါ့ခံထားပါတော့အဲ့လိုမျိုးဘဝလမ်းကြောင်းကိုမတိမ်ဆောင်းနေဖို့အတွက်အသိဉာဏ်ဒီဟုသောအလင်းရောင်ဟာမရှိမဖြစ်မလိုအပ်ဘူးလားလိုအပ်တယ်အဲ့ဒီအသိဉာဏ်ဒီဟုသောအလင်းရောင်ဒီတရားတန်ဒီဟုသောအတန်နဲ့ကင်းပြီးတော့မရနိုင်ဘူးဟုတ်ရဲ့လားဒါကြောင့်နားထောင်ဖို့ဘလောက်အရေးကြီးတယ်လဲဆိုတာပေါ်လာပြီနော်ဒါကြောင့်ဘိန္ဒဘောင်သူတော်ဘောင်တို့တန်ဖိုးရှိတဲ့လူတယောက်ဖြစ်ခြင်းနဲ့ဆိုရင်ပထမရှိရမယ့်အရေးအသေးသည်မြတ်စွာဘုရားရဲ့တရားစကားတရားသံတရားအတိတ်တွေကိုအများကြီးကြားဖို့နာဝရှိတဲ့လိမ္မာကျွမ်းကျင်တဲ့ပုဂ္ဂိုလ်ဖြစ်ရမယ်ဟုတ်ရလားအင်းအဲ့ဒါပထမအင်္ဂါယက်ဟုတ်လားအင်းဒါဆင်ကြီးမှာရှိတဲ့ပထမအင်္ဂါယက်နဲ့နှိုင်းရှင်ပြီးတော့ပြောတာနော်နောက်ဆင်ကြီးမှာရှိရမယ့်ဒုတိယအင်္ဂါယက်တဲ့ဆက်သွားကြရအောင်ဒုတိယအင်္ဂါယက်ကမှတ်မိသေးလားဗရဲဖြတ်ရဲတဲ့အစွမ်းရှိတယ်။တစ်ဖက်ယန္တူတွေနဲ့ရင်ဆိုင်တိုက်ပွဲဆင်နွှဲလာတဲ့အခါမှာယန္တူကိုညှာတဲ့သဘောတူမရှိဘူး။ဟုတ်တာပေါ့။ယန္တူကိုညှာရင်ယန္တူကကိုယ်ကိုအသေးသက်သွားမှာပေါ့။ယန္တူဆိုတာရဲ့အတိတ်ပဲကိုကကိုကမတတ်ရင်သူကတတ်မှာ။ကိုကသူ့ကိုမနှိမ့်ဆက်ရင်သူကကိုယ်ကိုနှိမ့်ဆက်မှာ။ညှာလို့သူ့ကိုမညာဘူး။ဒါသဘောတဘာဝဒီတိုင်းနဲ့ရှိတယ်။အဲ့ဒီလိုပဲတဲ့တန်ဖိုးရှိတဲ့ယဟန်တဘာဂုံနေနဲ့ထိုက်တဲ့ယဟန်တဘာဖြစ်ခြင်းနဲ့ဆိုရင်တက်ရဲဖြဲ့ရဲတဲ့တတိရှိရမယ်တန်ဖိုးရှိတဲ့လူတယောက်ဖြစ်ခြင်းရင်လည်းပဲတက်ရဲဖြဲ့ရဲတဲ့အစွမ်းရှိရမယ်ဘာတွေကိုတက်ရမှာလဲအဲ့ဒါကိုမြတ်စွာဘုရားကတော့အတိပဲကွယ်ကွယ်မှုကလေးနဲ့ပြောတာပေါ့နော်အဲ့ဒီလိုတဲ့တဲ့ဘာသာပြန်ပြောတော့ဘယ်လိုပြောထားလဲဆိုတော့ဣဒံဘိကဝေဘိက္ခုဥပ္ပန္နံကာမဝိတကနာတိဝါတိတိပဇဟတိဝိနောတိတိဟနတိပြန္တိကရောတိအနာဘဝံကမေတိအဓိပ္ပာယ်ကဘာလဲဆိုတော့မိမိရဲ့တဏ္ဍာမှာကာမဂုဏ်အာယုန်နေနဲ့ပတ်သက်ပြီးတော့လူချင်းမမောတဲ့အတွေးတွေကာမဝိတက်နော်အဲ့ဒီလိုကာမဝိတက်တွေဖြစ်လာရင်အဲ့ဒါကိုစိတ်ထဲမှာလက်မခံရဘူးတဲ့အဲ့ဒါကိုဖယ်နိုင်အောင်ကြိုးစားရမယ်အဲ့ဒါကိုခွာနိုင်အောင်ကြိုးစားရမယ်။အဲ့ဒါကိုဖြစ်ပေါ်မလာအောင်တားဆီးရမယ်။ကာမဝိတ္တ။နောက်ပြီးတော့ပြာပါဒဝိတ္တ။တပည့်လူရဲ့ပုံမှန်မကြည်မနှက်တဲ့စိတ်တွေအခြေခံပြီးတော့တွေးနေတာပေါ့။ပြင်းမာတဲ့သဘောတွေပေါ့နော်။နောက်ဝိဟိန္ဒဝိတ္တ။ညင်းစဲလိုတဲ့သဘော။သူ့ကြတော့ပြင်းမာတဲ့စိတ်တွေမကဘူး။သူ့ကိုဆင်းရဲအောင်ငါဘယ်လိုပြောလဲရမလဲ။ဘယ်လိုလုပ်လဲရမလဲဆိုတဲ့အဆင့်ကိုသူကရောက်သွားပြီ။ဝိဟိန္ဒဝိတ္တပေါ့နော်။ဝိတက်ဘယ်နှမျိုးလဲ၃မျိုးအဲ့ဒီကာမဝိတက်ဗျာပါဒဝိတက်ဝိညာဝိတက်တွေဖြစ်ပေါ်လာလို့ရှိရင်မိမိတဏ္ဍာမှာလက်နဲ့မခံဘဲနဲ့ဖေရှားနိုင်အောင်ကြိုးစားခြင်းဒီပင်လဲအဲ့ဒါတရားဖြစ်ရတဲ့တတိတဲ့ဟုတ်လားနေကုန်းကျုံမှာဟောထားသေးတယ်ဥပ္ပန်ဥပ္ပန္နံပါပကံအကုတလံဓမ္မနာတိဝါတိတိဖြစ်တိုင်းဖြစ်တိုင်းသောအကုတုမှန်သမျှလို့အဲ့လိုချုပ်ပြီးတော့ပြောသွားတာနော်ဒီဝိတက်သုံးပါးတွေမကဘူးเนาะဘယ်လိုအကုသိုလ်မျိုးကိုမဆိုဖယ်ရှားရဲတဲ့ဖြစ်ပေါ်ွက်မပေးအောင်ကြိုးစားတဲ့အစွမ်းရှိရမယ်အဲ့ဒါဒီပင်လည်းတရားထည့်ရတဲ့တတိပဲဘာဖြစ်လို့လဲဆိုတော့သူဟာယံသူဖြစ်နေလို့ဟုတ်ရဲ့လားအေးကာမဝိတက်ဗျာပါဒဝိတက်ဝိညာဝိတက်မကောင်းမှုအကုသိုလ်မှန်သမျှသည်ဒကာရမတို့ဥစဉ်တို့အတွက်အဲ့ဒါပါလေယံသူပဲယံသူဆိုလို့ရှိရင်ကိုယ့်ရဲ့ကောင်းကျိုးချမ်းသာကိုဆောင်ကျင်းပေးပါမလားမပေးဘူးကိုအကျိုးမဲ့ကိုဒုက္ခရောက်ဖို့ကိုရှင်းရဖို့ပဲသူကလုပ်ပါကိုနဲ့သူနဲ့ဟာအမြဲတမ်းဆန့်ကျင်ဘက်နေရာမှာရှိတယ်ကိုကကိုကိုကိုသိကောင်းစေခြင်းနဲ့ချမ်းသာစေခြင်းနဲ့သူတို့ကအဲ့ဒါနဲ့ပြောင်းမြန်အနေထားကိုရောက်အောင်ဖန်တီးလိုက်မယ်ဟုတ်လားအလိုဆန္ဒတွေကြီးလာမယ်ဆိုရင်ကိုဖြစ်ချင်တာကအဖြူဆိုရင်သူကအမဲလုပ်လိုက်မယ်ဒါကြောင့်သူ့ကိုယံသူနေရာမှာထားတာမကြည်နှံ့မှုဒေါသတွေဖြစ်ပေါ်လာလို့ရှိရင်ကိုဖြစ်ချင်တာနဲ့ဆန့်ကျင်ဘက်ကိုအဲ့ဒီဒေါသကမဖြစ်ဖြစ်အောင်လုပ်လိုက်မယ်ဗျာကိုဖြစ်ချင်တာကဘာလဲအဲ့ဒါမဖြစ်အောင်လုပ်မှာပဲအဲ့ဒီဒေါသကဟုတ်လားအဲ့လိုပဲအကုသို့မှန်သမျှသည်မိမိဖြစ်ချင်တဲ့ရခြင်းနဲ့ကောင်းကျိုးနဲ့ချမ်းသာကိုမရအောင်မိမိမရခြင်းနဲ့အကျိုးမဲ့နဲ့ဆင်းရဲကိုရအောင်သူတို့လုပ်လိုက်မယ်
တရားသူတို့ကိုအမိတ်တာမိတ်ဆွေမဟုတ်ဘူးအဲ့ဒါယန္တုတဲ့သဗ္ဗတံအင်မတန်ကြောက်เสียကောင်းတဲ့ယန္တုတဲ့မြတ်စွာဘုရားဦးဇင်းတို့ဒေသနာတော်အသီးသီးမှာဟောထားတာတွေရှိပါတယ်ဒေသနာတော်တစ်ခုမှာဆိုရင်ဘယ်လောက်ထိဟောထားလဲဆိုတော့ဦးဇင်းတို့ကောသလမင်းကြီးကမြတ်စွာဘုရားကိုရှောက်တယ်ဗျအရှင်ဘုရားတဲ့ဘယ်လိုတရားတွေတန်တန်မိမိတန်တန်မှာဖြစ်လာပြီဆိုလို့ရှိရင်အကျိုးမဲ့မှာလဲစင်စင်ရဲ့နေရမှာလဲမသက်မသာနေရမှာလဲတဲ့အဲ့လိုမေးတာပြီးတော့မြတ်စွာဘုရားကအလိုဆန္ဒတွေမိမိတန်တန်မှာဖြစ်လာရင်မကျင့်နှံ့မှုတွေမိမိတန်တန်မှာဖြစ်လာရင်တွေးဝေမိုင်မဲမှုတွေမိမိတန်တန်မှာဖြစ်လာရင်အဲ့ဒီပုဂ္ဂိုလ်ဟာတဲ့စင်စင်ရဲ့နေရတော့မယ်မသက်မသာနေရတော့မယ်အကျိုးမဲ့ခြင်းတရားတွေနဲ့နေရတော့မယ်လို့ဟောပြီးတော့မြတ်စွာဘုရားဂါထာလေးတစ်ပုဒ်ဟောတယ်အဲ့ဒီဂါထာလေးကအဓိပ္ပာယ်အင်မတန်ကောင်းတယ်ဗျလောဘဒေါသသမောဇာပုရိတံပါပစေတံဟိန္တံတိအတ္တတံကိုတာတဇာတာရံဝတံဖလံအဓိပ္ပာယ်ကဘာပြောတာလဲဆိုတော့ပုဂ္ဂိုလ်တဦးတယောက်ရဲ့တန်တမှာအလိုဆန္ဒတွေမကျေနပ်မှုတွေတွေးဝေမိုင်မဲမှုတွေဖြစ်လာပြီဆိုရင်ねဝါပင်ဟာဝါသည်တိလရသလိုမျိုးအဲ့ဒီဝါသည်ဟာအဲ့ဒီဝါပင်ကိုတတ်ဖို့အတွက်တီးတာဟုတ်ရလားပေတတိကြည်တတာဆိုတာလည်းကြားဟုတ်တယ်နော်အေးအဲ့ဒီအသီးအဲ့ဒီကိုဝင်ဒီသူတို့ကိုတတ်ဖို့ပဲအတ္တုမြင်းရဲ့ကိုဝင်ဒီအတ္တုမြင်းကိုတတ်ဖို့ပဲဟုတ်ရလားအဲ့ဒါလိုပဲဝါသည်ကျူသည်အခွန်လျင်အနှစ်ရှိတဲ့အပင်လို့ပြောတယ်ကျူပင်ရဲ့အသီးဟာလည်းကျူပင်ကိုတတ်ဖို့ငပြောပင်ရဲ့အသီးဟာလည်းပဲငပြောပင်ကိုတတ်ဖို့အဲ့ဒါလိုပဲလောဘဒေါသမောဟအစရှိတဲ့အကုသိုလ်တရားတွေဖြစ်လာတာဆိုတာအဲ့ဒီတ attva ကိုအသေးတတ်ဖို့အတွက်ဖြစ်လာတာတနည်းအားဖြင့်တော့သေသည်တည်တာပေါ့ဟုတ်လားဒါပေမဲ့စဉ်းစားစရာတခုတော့ရှိတယ်ဒီစကားကလေးလေးနက်နက်ရှင်းပြမယ်ဆိုရင်လည်းရှင်းစရာလေးရှိတယ်တရားဓမ္မတို့ဥစဉ်တို့တွေမှာလောဘဒေါသမောဟကတော့ဖြစ်နေတာပဲဒါပေမဲ့ဒီပြည့်တော်တို့အခုငုတ်တုတ်သွားလာပြော့ဆိုနေတာမသေးပါလားမေးစရာမရှိဘူးလားရှိတယ်သေတယ်ဆိုတာနှစ်မျိုးရှိတယ်ဗျဟုတ်လားတုံငနေလဲပြီးတော့အသက်ထွက်သွားတဲ့ပေခြင်းကတစ်မျိုးပေါ့ဗျာအဲ့ဒါကတော့လူတိုင်းသိတာပေါ့နော်နောက်ထပ်သေခြင်းတစ်မျိုးရှိသေးတယ်အဲ့ဒါကဘာလဲဆိုတော့သူတော်ကောင်းသက်သေးတာပြီးတဲ့ဘာသေးတယ်သူတော်ကောင်းသက်သေးတာသူတော်ကောင်းနေရဲ့အသက်ဆိုတာဘာလဲဆိုလို့ရှိရင်ဟိရိပတ္တပမကောင်းတာလိုအပ်မှာပြောအပ်မှာတွေးအပ်မှာကိုရှက်တဲ့သဘောဒါရှက်စရာလို့သူနားလေတယ်ဟုတ်လားမကောင်းတာလိုအပ်မှာပြောအပ်မှာတွေးအပ်မှာကိုကြောက်တဲ့သဘောဒါဟာနောက်တစ်ချိန်မှာဆင်းရဲဒုက္ခကိုဖြစ်စေမှာဖြစ်တဲ့အတွက်ကြောင့်ဒါကြောက်เสียရလို့လက်ခံတယ်အဲ့ဒါလိုရှက်တဲ့သဘောကြောက်တဲ့သဘောကိုသူတော်ကောင်းတို့ရဲ့အသက်လို့ခေါ်တယ်နော်အလိုဆန္ဒတွေဖြစ်လာပြီးမကျေနပ်မှုတွေဒေါသတွေဖြစ်လာပြီးဆိုရင်အဲ့ဒီသူတော်ကောင်းသက်တည်တော့တာပဲဒီတိုင်းဒေါသဖြစ်လာရင်မဟုတ်တာတွေပြောဖို့ရှက်သေးလားမရှက်တော့ဘူးပြောရဲတယ်တော့လူကြားတဲ့လည်းပြောရဲတယ်တော့ဟုတ်လားအရှက်မဲ့သွားပြီ။ဘာဖြစ်လို့အရှက်မဲ့သွားလဲ။ဒေါသတွေကြီးတာ။လောဘတွေကြီးရင်ကိုအရှက်မမဲ့ဘူးလား။အမဲလေးပို့လို့တောင်မဲ့တဲ့သေးတယ်ဗျာ။လောဘသိပ်ကြီးတဲ့လူကဟုတ်လား။နော်။တဘာဝကြမှမကြမှမစင်သားတော့ဘူး။အတင်းနင်းကံပြီးတော့စွတ်ပြီးတော့ရကျင်နေတော့တာလေ။ဟုတ်လား။အဲ့ဒီတော့လောဘဒေါသတွေဖြစ်လာရင်သူတော်ကောင်းတက်သေးတယ်ဆိုတာရှင်းတယ်မို့လား။ရှင်းတယ်။ဒါသူတော်ကောင်းတက်သေးခြင်းပေါ့။နောက်ထပ်ပဂတိအသက်သေးခြင်းဆိုတာကိုလည်းပဲဒီအတိတ်တွေတွေကိုဝင်အောင်ပြောလို့ရတယ်ဆိုကြပါစို့လောဘဒေါသမောဟတရားတွေဖြစ်လာလို့ရှိရင်နောက်ထပ်ဘဝတစ်ခုဆိုတာတရားပေါင်းရမယ်နော်ဘဝတွေကဘာကြောင့်ရတယ်လဲဆိုရင်အဲ့ဒီကိလေသာတရားတွေကြောင့်ရတာဘဝကိုချမ်းသာလို့လွယ်လွယ်မမထင်တာကအဝိဇ္ဇာမောဟပေါ့နော်ဟုတ်တယ်နော်အဲ့ဒီအဝိဇ္ဇာမောဟဖြစ်လာလို့ရှိရင်ကောင်းနေဆိုရင်လူကျင်ကြစို့ဆိုတော့တဏှာလောဘမဖြစ်ဘူးလားအဲ့ဒီအဝိဇ္ဇာနဲ့တဏှာကိုတန်တရားရဲ့ရှင်တန်ကြီးအတွက်ရေတောင်းမြည်ကြီးနှစ်ချောင်းလို့မပြောဘူးလားပြောတယ်အဝိဇ္ဇာနဲ့တဏှာနော်မကောင်းတဲ့တရားတွေနော်ဘဝကိုဆင်းရဲပါလျှက်ကနေဆင်းရဲလို့မသိတော့လူကျင်တဲ့သဘောမသိတာကအဝိဇ္ဇာလူကျင်တာကလောဘတဏှာပေါ့အဲ့ဒီအဝိဇ္ဇာအဲ့ဒီတဏှာကိုအခြေခံထားသမျှဘဝဆိုတာဆက်ဆက်ပြီးတော့ဖြစ်နေအောင်မှာရနေအောင်မှာသဘောပေါက်တယ်နော်ဒီထိသဘောပေါက်တယ်နော်အဲ့လိုဘဝတွေဆက်ဆက်ပြီးတော့ရနေရင်ယာတိုင်းယာတိုင်းတော့ဘဝသည်သေခြင်းဖြစ်လာတဲ့အဆုံးတက်ရတယ်အဲ့ဒါဘယ်သူငင်းနိုင်တော့ဘယ်သူမှမငင်းနိုင်ဘူးဟောနည်းနည်းတော့လိပ်ပတ်လဲတော့မယ်နော်
अविजा ने दना अप्से ये पवाप्से में पवाप्से ये बिया में अदो तेरे सुरा अरे अविजा ने दना जाऊं बिया ला ताने ने लिट कुछ चोबीरो भोलाई था बनो अविजा ने दना अप्से ये पवाप्से में पवाप्से ये बिया में पुखे ढागा ते घर मारे उजिनो डिरेगा बिया मारो इमेडन जाऊं देगा ना बिया मार बलाउ ठीक जाऊं तो चुम्यां सो ये बिया मार जाऊं ते द्वारा सी बिया मारो बिया मलाउ जाऊं दे होला उन्हें जाऊं दे रे नंगे जा वासन जा रहे बिना जा रहे लुडिया को मैं ना को ओ बिरो मैं को लेवें शब बिरो तमा देनो ना ने लेवें ली बिरो तमा ठगे अमिंग चा रहा ठगे ले ठेना वो तो वा ठामे तू को ठगे ली रे खाजे रो प्या ओम ली हो अब वो याने ने ली रा ठामे मैं तू ही लो सिप जी जा रही चा बिरो मैं को तन ने भी अलो ली बिरो मैं ना को पहुंची रो ठगे अदे में शिरो लेवें में प्या फेने दे रा नो बीमा चाउ लो दे रा खुद का मारो उसे नो रिवेगा बीमा वो रो दी मटा चाउ दे तभी मैं बवा को चारो चाउ आ गाऊ मां मती हूँ बवा को मचाउ दे दे मैं कला बालों दे जिन को बलाउ चाउ चाउ अरे दे जिन ने टू को टू आवे हो या ला ऐडा मिमी चाउ दे दे जिन दी बवा जाऊं छिटे अरे बवा दी अवैजा ने टना जाऊं छिटे अरे तो अवैजा टना असा शीरे मकाऊ ने सही दे पिया रहा बेरी बीरा लो प्योरा मामा माया माने मने से बिया रहे ठीक माही रे ना ताजा पटमा असेंगा मकाऊ ने सही दे पिया लावे सोये दुरोगाऊं ते तेरे दे दुड़िया गारो बवारी सस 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 पिछते चाऊंगो लो दो आपसे बवारे तेरे या चाऊंगो लो या जाऊं दे दे चाऊं ऐरा ले बी ऑन चूड़ा निराने दुरुवे हो याला ताजा ती मकाऊ ने सही दे सोला जंदू जंदू मोलो कोगो अते तटा होला अरागुवा न्याने में सोलो सीए दुमते रीरे न्या कोते पिया में दुमते रीरे न्या कोते पिया में ताजा डंबू सीरे लो फोटने लुडिया उपचीए अरे मकाऊ ने अगुदो अरे सही दे हो अते दया में अनेजो नो लते मक्खा नहीं आऊं चोजाया में लते मक्खाया आऊं चोजाया में ताकाले भय मिमी को मिमी नहीं माम से डालना हो याला मिमी को मिमी नहीं आऊं चोजाया ला तेरे माम से बोला रे दया को निकून नहीं ना बो हो याला ऐसे लोग मियो लोबा डोडा मोहाने टाइपुए सेनो बीरो को वादू को पेशा नहीं ने नहीं यू नहीं ने सोये ऐसा तो कहो उजन खाना गुहा सिद्धलैनी भावे ना रे माई मिया सिद्धलै में टीमा टमा ने आरमा टफे सी ने आयू पीरो अमेरा एक कठोपो पीरो तैगो वे जा रहा ना मिया लो आप नो आठमा गावे अन्ना या रा मिया रे तीजाला तभी मैं आम गे ने आठमा रो ये नैन दी अभी तक नैन सोरा बेरो मामी शिव อกุโตวากุโตโกอปิตะนลัมมะทุไนอออเมนะอเมปยัตตะเตโซราทุ่งดาไม่ရှိဘူးธรรมะကအတ္တမကိုနိုင်ပြီဆိုရင်တော့အဲ့ဒါကအမြစ်ပြတ်တတ်တယ်တဲ့တဲ့ပြောရရင်တော့အကုโตဆိုတာအတ္တခံရမဲ့တရားအဘေခံရမဲ့တရားကုโตဆိုတာတတ်တတ်တရားပေတတ်တရားအဲ့ဒါအားတော့အင်မတန်ရှိစရာကောင်းတယ်ဟုတ်လားဆိုကြပါစို့ ဦးဇင်းတို့တောတပတိမညာပူညာရပြီဆိုရင်ဒိဋ္ဌိနဲ့ဝိသိကိစ္စသည်အပိသပေးပေးရတယ်တန်တရားတစ်လျှောက်လုံးနောင်ဘဲသောခါကာလမှာဖြစ်ခွင့်မရှိတော့ဘူးဟုတ်ရလားဒါကြောင့်မလို့ကိုကအခိုက်အတန့်အပြင်ရှုံးနေပြီမလို့ကိုတကယ်စွန်းလို့အစွန်းထုတ်ပြီးတော့တတ်မယ်ဆိုရင်အဲ့ဒီအကုသို့တွေဟာအပိသပေးပေးရတယ်ဟုတ်လားဒါပေမဲ့ခက်နေတာကသူတို့အပိသမသေးသေးခင်မှာကိုခဏတိုင်းအသက်ခံနေရတာတော့ခက်တာပေါ့ဟ
ဘုရားရှင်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 ဘုရားရှင
ယောအကျင့်ပုဂ္ဂိုလ်သည်မာနုတေလူတို့ကိုသဟတံသဟတေနတသံအရေအတွက်ရှိသောမာနုတေလူတို့ကိုဇိနေအနိုင်ရရာဤအောင်မြင်ရာဤလူတယောက်စွန့်လွန်လို့လူပေါင်းတသံကိုသူတယောက်ထဲနဲ့နိုင်နေ
ဒီနေ့ဒီနေ့ကျင့်မြေပြမှာလူတန်းကိုသူတယောက်ထဲနဲ့နိုင်နေဒါကတယောက်ပေါ့နော်နောက်တယောက်ကတော့အဲ့လိုမဟုတ်အေကင်းစဇေယမတ္တနံအေကင်းစဇေယမတ္တနံအတ္တနံမိမိကိုယ်ကိုအေကံတကြိမ်မြဇေယံအောင်နေရဤကိုကိုကိုတကြိမ်လောက်ပဲနိုင်လိုက်တယ်လူတယောက်ကတော့နော်အဲ့ဒါလို့တကြိမ်တစ်ခါမြမိမိကိုယ်ကိုအနိုင်ရတဲ့လူက ခုနကတည်းကလူတန်းကိုအနိုင်ရတဲ့လူတစ်ပို့ပြီးတော့မြတ်တေးတဲ့တဝေသင်္ကာမဆုတ်တမောအဲ့ဒီလူကမှအောင်သူတကာထက်မြတ်တဲ့အောင်မြင်ခြင်းအစစ်နဲ့အောင်မြင်တဲ့လူလို့မြတ်စွာဘုရားအဲ့လိုဟောတာဟုတ်ရလားဒါကြောင့်ဘေးတပ်ပေါင်းသူတော်ကောင်းတို့တန်တရားအဆက်ဆက်ဘဝခန္ဓာတွေရရပြီးတော့အမြဲတမ်းသေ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 းပေးနေရတာလေဒီလောဘဒေါသမောဟဒီဟုသောရန်သူကိုမိမိတို့ကမတတ်နိုင်လို့မိမိတို့ကသေးသေးရတာ တန်တရားတစ်လျှောက်သေးရတဲ့အနေအထားပေါ့နော်ဒီပြစ်စုံပံဘဝမှာလည်းပဲသူတော်ကောင်းတဲ့သေးပေးရခြင်းဒီအဲ့ဒီတရားတွေကိုကိုမတတ်နိုင်လို့သေးပေးလိုက်ရတာဟုတ်ရလားဒါကြောင့်ရန်သူကိုအသေးတတ်နိုင်ဖို့ဆိုတဲ့အရေးအသွေးဟာလည်းပဲအရေးမကြီးဘူးလားအရေးကြီးတယ်ဒါကြောင့်မိမိတို့ရဲ့တန်တမာမကောင်းတဲ့စိတ်ဓာတ်တွေ မိမိတို့ရဲ့လက်ပေါ်မှာမကောင်းတဲ့အလုပ်တွေဖြစ်ပေါ်မဲ့ကြံရင်တာစီနိုင်ဖို့ဖယ်ရှားနိုင်ဖို့ကြိုးစားခြင်းအပြင်တန်ဖိုးရှိတဲ့လူတယောက်ဖြစ်အောင်လုပ်ကြရမှာဟုတ်ရလားအဲအဲ့ဒါဦးဇင်းတို့ဒုတိယအရှိအသွေးအင်္ဂါရက်ပေါ့နော်အေးနောက်ပြီးတော့တတိယစင်ကြီးမှာရှိမဲ့ရှိရမဲ့အင်္ဂါရက်အဲ့ဒါပါလဲ အင်းဒီခန္ဓာနဲ့သဘောခန္ဓာကြီးရှိတဲ့သဘောနော်တခါတရားလောက်ခွေးတွေ၆ပြီးပါအောင်ဗျာနော်ဟုတ်လားအေးအဲ့တော့တတိယရှိရမယ့်အရေးအသေးဆက်ပြီးတော့ပြောကြည့်ကြအောင်ဟုတ်လားဣရာဘိခဝေဘိက္ခုခမောဟောတိတေတ္တသာဝနတသိကေစာယပိပါတာယဒံသမကတဝါဒတပတ္တိတပတ္တပတ္တနံ ဒုရုဒ္ဒနံဒုရကဒနံဝဆနပဒနံဥပ္ပန္နံတရိရိကနံဝေဒနာနံဒုက္ခနံတိဗ္ဗာနံခရနံကတုကနံအတ္တဒါနံအမနာပါနံပါနကဇာတိကောဟောတိပါဏဟရနံအဓိဝါဒကဇာတိကောဟောတိစင်ကြီးဒီသိခဏနိုင်တဲ့သဘောခန္ဓာရင်ရှိတဲ့သဘောရှိသလိုယဟန်တဘာဟာလည်းပဲ တန်ဖိုးရှိတဲ့လူတယောက်ဖြစ်ခြင်းနဲ့လူတယောက်ဟာလည်းပဲသိခံနိုင်တဲ့သဘောရှိရမယ်တဲ့။ဘာတွေကိုသိခံရမှာလဲဆိုတော့မြတ်စွာဘုရားကရုဏာပြတ်ထမ်းပြီးတော့အသေးစိတ်ပြောထားတာတွေကိုအရင်နှလုံးသွင်းကြည့်ကြအောင်ဆိုဟုတ်လား။ဘာတွေကိုသိခံရမှာလဲ။ဘာတွေနဲ့ပတ်သက်ပြီးတော့ခန္ဓာရင်ရှိရမှာလဲဆိုတော့အခြေခံကြကြပြောထားတယ်။တိတ္တအေးကိုသိခံရမယ်တဲ့။ဟော ဥဒုကြောင့်ဖြစ်လာတဲ့ဒီအေးချင်းပူချင်းတွေကိုဒကာဓမ္မတို့ဦးဇင်းတို့တွေကတီးမခံနိုင်မဲနဲ့အချောက်တိုက်စိတ်တူနေတယ်ဆိုလို့ရှိရင်ညံနေရမရောက်ဘူးလားအေးဒါကိုမအေးအောင်မစူလို့နိုင်ပါလေဟုတ်လားအဲ့ဒါကိုစိတ်ထဲမှာမကြည်မလဲမဖြစ်ဘဲနဲ့ဒါကိုတီးခံမယ်တက်နိုင်တဲ့များတော့ကာကွယ်ရမှာပေါ့ဗျာဟုတ်လားအနည်းငယ်ဝေးရမှာပေါ့မီးလုံရမှာပေါ့ဟုတ်လားပန်ကာဖွင့်ရမှာပေါ့ရက်ခတ
ကိုတည်ခံရမယ်။နောက်ပြီးတော့ဇိကိစ္ဆာယပိပါတာယရေစားတဲ့သဘောအစာစားတဲ့သဘောကိုလည်းတည်ခံရမယ်တဲ့။တခါတလေကိုကစားနေပြီစားတဲ့အရာနဲ့မရှိတာမျိုးမကြုံရဘူးလား။ကြုံရတယ်။အဲ့ဒီအခါမျိုးမှာစိတ်တူရတယ်နော်။အဲ့ဒါစိတ်မတူဘဲနဲ့မလုပ်ရမလို့တည်ခံရမယ်။မစားပဲလည်းနေရမှာမဟုတ်ပါဘူးပြီးရင်တော့စားမှာပါပဲဟုတ်လားအေးအဲ့ဒါမျိုးကိုကဘာလို့ရမလို့တိခံရမယ်အကုသို့မဖြစ်စေရအောင်နော်တိခံခြင်းအဖြစ်အကုသို့မဖြစ်အောင်ကြိုးစားရမယ်ပြီးတော့ဘာတိခံရမှာတော့ဆိုတော့ဒန္တမကတဝါဒတပတိတပတံဖတ်တာနံနဲ့မှဲ့ခြင်းရင်လေးနေပူမွေကင်းသန်းကိုကမှားကောင်းလေးတွေပေါ့ဗျာအဲ့ဒါလေးတွေကကိုနဲ့ကင်းနိုင်သလားမကင်းနိုင်ဘူးတချို့သီးမခံနိုင်တော့ဘုလိုဗတ်တန်ဟာကြီးနဲ့တဖြောင်းဖြောင်းချနေတာလည်းမရှိဘူးလားရှိတယ်ချင်းနေကုန်သွားလားနေတိုင်းပဲအဲ့ဒီပုဂ္ဂိုလ်အကုသို့ရတယ်ချင်းကတော့အမြဲတမ်းသူ့မှာအကြိုက်ခံနေရတာပဲနောက်ချင်းနေကြိုးတွေတက်လို့ကုန်သွားတယ်လို့မရှိဘူးကိုပဲအကုသို့ရလိုက်တာပဲရှိတယ်အကုသို့မဖြစ်တဲ့နေနဲ့ကာကွယ်ရမယ်မတက်နိုင်တဲ့အဆုံးမှာ
दी खाया में टका दिया उसमें उधर को ब्लाउज इशारा फूलों से चिंता ये आगूर मर से हुए चिंता ये कुदो डाम से नहीं नहीं है टका दूर जूसा बोल रहा हो ना तो कमाई री चाय मला रहा मत दियो है भाव तो दुआ बाबी हो तो चिंता माँग का ये लंग अपशा बोली ब्लाउज पिया नहीं था ना ये ऐसा दिखो कागो डांसी या याद डर जाओ चिंता ये कुदो या नहीं अलो बियो रहा वे तो गा रहा उधर नो गा लब खामा हो ना लब खामा हो लब खान लो लो बियो रहा हो तट वारी सो रहा अच्छा इसे या न्यू म्यू शी रहे जाऊं बियो प्या तीन या मम्मी सो भैया लो बियो था रहो ती बुवा मुआ गांव ले रीने पद्धत बीरो ती खाया में सेना जी नो चिन्ने गुजी सही में डोने जब बोले जी वो सही में डोने को खाना गुजी का तुरु असाप से नेरा प्लाउ से भी ऐसे आ गांव में अरे तो आ जतना तो खूब से लाभी सोए टप्पे ठे जाऊं फिर वहां जतना मैं पियो न फिर सो रहा शी है तो वह बावला ए बावलों को वादू साफ से ले लो तू चाहिए तू इधर ही बालू पियो ले लो हो ना अब तो को खाना गुजी का तंडों तंगे पियो ने तो चिंगा लाकाई ले बासो लो मगाई बावलो हो या ना अब तो दू जी अब ये में देने को माले तावें बकें वो अभी तो हम हो हु बोल रहा अभी लो बियों में सुनो खाना जी पिया लो दागो सा अभी लो ये सो अभी हो रहा ले शिवारे बवा खाना जा आऊं लो नीचें दी अचीजों अभी तें जें में लो होटल आशी ले हो या ना ये था वारो ऐसे लो नीली रे ने दुई बीरो खाना ये शी आऊं दिखाना आऊं जोड़ा दे मुला जोड़ा दे ने तो चोलू रे गाले दे बीरो तोड़ा दे जाए जीरो दिखाने ये ज्यादा को ऐसे लूरे मिसांग को मशीन ना दिखाने हाँ कक्के तो लो इमेडा जो जी रे था वारो अदा उसे नो चीगा ली रे का साब जो नहीं रहा ना अपुगो ए हो सालाम हो देखें हो उमाली रे ये ढंग हो होला बालो अमरे दिखाया यार में ना बीरो तभी भी ने खड़े बाइंग हो जाऊँ ना भी ना दूरो डाना दूरा के डाना वसना बताना बावन जिंगा गोगो मोंलो बियोला रे मलोरे सकारी होला धामा मोंगे ले बे मोंलो रे महोगु टके को ठेलो मो ठेलो बीरो टके ठेलो मो को बियोला इडा ऐसे लोग को ये नारे वो मकान तो पियें जाऊँ नारे जगाता नहीं मिशिहुला चीरे ऐसा रे वो डाना ही ना मडाना ही वो दुनिया बजा बाबलो लोग लाई पेमा डो हो ना ढाबे में लोग ढकार मारे उसे लोग चिंटोरो म्यां म्यां सिख टू जा भी सोये ऐसी जगाता नहीं ना पद्धत बीरो टू जा ना भया हो या ना ताजा म्यां सो भया ना तगाता नहीं ना पद्धत बीरो बालो आ मारो तीखाया मेरे पवन जी सोरा अम्मी अम्मी म्यू अच्छे अम्मी म्यू शीरे दो जाऊं प्योजे ना वो प्यो मावे ऐरा रिगो कोगा हो ये ले वे हो लो मो तीखाना है शिशले ना रे आई माया हो ये ले कमी ने आने शिवले दूर हो लो हो डर जो ला तारे पुरुष जी ने सोरा कह दे बिया हो डो ले वे ना वो डोजा रे कहिया था देख कह दे दीला मह अरे बिलो लोग बिलो दिखा मारो ना कहते ना ताजा उनसे कहा था नहीं ना पता बिलो दिखा बो मिलो बुरा दिखा या में तो चुप आ रही गारो भाई अबू बाबू गोले में तुम्हें आ जाऊं ने जो जिया जो रहा है कुछ ऐसा साजी लाई मैं जो बुरा जो रहा बो जो नहीं रह सका तो मैं मैं आपसे उजाऊं नहीं रहो तुम्हें आ जा� प्यो दिया था काम शीरो अभी नहीं प्यो जा रहा थे तो छुआ रहेगा हो ना ऐसा म्यूरे को अकोनों जेट बीरो अलेट यूजी लो बीरो खाना नहीं मिल सुन को वह सेक्शन है याली में हो ना टीलो ले प्यो रहा उसे ना लूंगे रे दो बूम ये डबल डॉम प्यो चीन दे बाव ना हो ना और दिखारों आ रहे ओ तापान ने जाओ मीबू ले रखा उन्हें खजी तो आ जा रहा है हो ना पेदर जो चाबू भी डाला चाबू भी डाल तो ना मैं ब्योर हो गया मैंने दोंगा ब्योर आई डाला हाँ अलग से ना ब्योर में हो ना अब आने आओ नीबू लेने की तो आ जा रहा हूँ और माटी बोम यंगा खीरा मुबु भी दे नहीं गंगा ला रहा है हो ना नहीं गंगा सुने लुड़े का चंजी जा लों लो ब्योर जी रहा हो ना चंजियां थामां कोंग जाने नो योगा डाउन नहीं गंगा दो आकुई हैं दुरुआ दुरुआ को सेम्यन ने लो ठेना हो ना थावा रो अरे नीबू लेने की तो आ पेजी का दाव चे दो दाले को मी वोटे मी छोड़ा मी ना उची रहा हो अरे मी बुले वो दाले वोटे बीरो दाग ले से लिंग आने पो जोड़े आप चे दो जगा लुड़े का वाइन के ये माय लाइक देता अभी उजी को आगा दो खाएं बीरो दुगा ताना मामा मी वोगा ने जेने सेन लाइट सी लाइट है पेजी का ले लूम लाइट ना यार लाइट यंगो �
में मी बो सी रहा रो सेम बी बुलु रे का अप्पी देने अरे नाउ डे आप शायन रो अपने मी बो का सी में ताशी का स्वे अरे नाउ डे आप शायन रो लुरे का जो जा जाने रे तना चेन नामु में सी रे पे एजी वे पागली वो सी गाने स्वे का इंडो दुगा मी बो का सी रे होगा अरे ने जो अच्छा डो दापा ने जाओ टाइम में या भी में सी रहा ले सेम बी बु को माजी रहा ले सेम बी बु को अरे डो नाउ डे आ सोलूशन डो दापा ने जाओ सोलू डे बी रो सी जा सो सो बी रो दापा ने जाओ लो मिली वो डे बी रो सी बी रो द्वारा अरे जो का लुरे का तना चेन नामु में सी रे दापा वे रे मिली पौसा ले वो ने जाओ सोलू म्या डो डे बी रो सी ला अरे ने कहे जा रो जो का ठोडो दापा ने जाओ सेम बी रो टाइम में या भी ने मेन सी लो ले सेम बी रो गा सी लो ले सेम बी रो ने जाओ लो सी लो ले सेम बी रो ऐ लो सो गा ता ये कहे मुवा लो ओ नौ दुया वेन नो दो ने जाओ सलो मसी जा रो ने हो ला अरा ने ता का सी का मी छ फे का नौ का मी के ले मांग बी रो जो रे को फ्यात तो ऐ जे रो लुरे का आ लाइट दे लुरे मी रे गों लो पा ला दो तयाओ मा सी म तो आउ हो ला इधर एक ये रहा लुट ना मिलो बु मिलो तो तापा ने अब अरा वो खाना ये मिसी बु जोगा तो अदा में सीलो ले सिम बी बु मासी लो ले सिम बी बु ने याऊ सीलो ले सिम बी बु मसी लो ले सिम बी बु अदो एक ये लो आ तनी रो सी दे पन लो मेरे से तो मीले को टों ले चिराओ ने चांग ले चांग को जो ने सूची हो ला ची बी रो अरा अब वालो शेरी ने ठो बी रो तापा ने अब ठान तो आ रहे है हो ला ऐरी जा रहा माँ लुरे का लखो लवाड़ी बीरो अजूरे अरे जगह दाने को बेटा बांध रहा हूँ ना अमीरा नासाई नहीं बैठ रहे हैं को अजूब से डर दे ला हो ला अरे उसे नो बियोजे ना का तुम यहाँ बस बाउस रहा पीलो में यहाँ बाबू हो ये ले हो लो मोती खाना है महो ये ले बे महो लो मो नाजे आम लो बाबू तुम यहाँ बियोरे जगह जाऊँ ना को माँ बामा तो कह रहा ठीक है मैं तो आऊँ कोगोगो खांडा रहा हूँ मटन नहीं हूँ तेरे बियो आये ना चिंकाई तो लाऊँ मना हूँ टाइम में लुरी का खेदे ना तो उन्हें जाई डारे कहाँ खेदे तो चोजो तो तलुमा में ही हूँ हो ला तो चोजो जगह तो कौन अजून है तो तलुमा में ही हूँ ना ना ठावारो तो दिखा या में आरे का मैं में पीने ना तो असेंसेस तो आने ना ना बिनो बारी दिखा या मारो जी रे जी ऐरा गारो लिंडे दे तो वो जाऊँ लावी ဥပ္ပန္နံတတိရိကနံဝေဒနာနံဒိဗ္ဗာနံခရဏံကတုကနံအတ္တဒါနံအမနာပါနံပါဏပါဏကဟရဏံအဓိဝန္တကဇာတိကောဟောတိခန္ဓာကိုယ်ကြီးပေါ်ကနေဖြစ်ပေါ်လာတဲ့ပောက်ဖွာလာတဲ့ဝေဒနာတွေကိုသိခံရမယ်ဟောဒီခန္ဓာကိုယ်ကြီးကဒကာတော်မတို့ဦးဇင်းတို့တွေကိုအမြဲတမ်းနှိမ့်ဆက်နေတာဗျအခုနှိမ့်ဆက်နေတာလေးကပေါ့ပေါ့လေးရှိသေးတယ်ဒါကသူက အချက်ပြယုံကလေးလောက်ဒီလိုရှိတယ်ဆိုတာလေးကိုပြယုံဒီလောက်ရှိသေးတယ်တချိန်နေမှာဘလောက်ထိပြင်းထန်လာမလဲဆိုရင်အတ္တတာဏံလုံးဝตายရွယ်မကောင်းနဲ့အမနာပါဏံစိတ်ထဲမှာလုံးဝမခံနိုင်နဲ့နော်ပါဏဟရဏအတ္တကိုတောင်နှုတ်ယူသွားနိုင်နဲ့ယောဂဝေဒနာတွေတရားပေါက်ဖြစ်လာပါနောက်တခါကြီးဒီမိုင်းမြဘယ်ကနေဖြစ်လာပါတော့ဒီခန္ဓာကိုယ်ကနေဖြစ်လာပါအဲ့ဒါဘယ်သူမှမတားနိုင်ဘူး မြတ်စွာဘုရားလည်းမတားနိုင်ဘူးကိုမျက်နှလုံးလို့ရခြင်းလုံးလို့ရအောင်လှုပ်ထားတဲ့ခန္ဓာကိုယ်ကြီးကနေပောက်ဖွာလာတာဟုတ်ရဲ့လားဘယ်သူကမှကိုယ်ကိုအတင်းအကျပ်ပေးထားတာမဟုတ်အဲ့တော့ဒကာတော်မတို့ဦးဇင်းတို့ခန္ဓာကိုယ်ဆိုတာကနှစ်ပေါင်းများစွာခိုင်းလာတဲ့မောင်းလာတဲ့ဆက်တလုံးလို့ချွင်းရင်းချက်တွေကတဖြည်းဖြည်းနဲ့ဘာဖြစ်လာမလို့များလာပဲအဲ့ဒီချွင်းရင်းချက်တွေများလာလေလေ အဲ့ဒီချွင်းရင်းချက်တွေများလာလေလေအဲ့ဒီချွင်းရင်းချက်တွေကကျုပ်တို့ချွင်းရင်းနေပါပြီဆိုတာကိုဝေဒနာတည့်ရအနေနဲ့ခန္ဓာကိုယ်ကိုအတိပေးတာပါပဲတကယ်တမ်းကတော့ဟုတ်ရလားနော်အမြဲတမ်းသူတို့အလုံးလုံးနေတာနော်ဆိုကြပါစို့ဦးဇင်းတို့ဒီနှလုံးဆိုလို့ရှိရင်တမိနဲ့တွင်မှာအချိန်မောင်းများစွာသူညှစ်ပြီးတော့သွေးကနေတဆင့်ခန္ဓာကိုယ်အင်္ဂါအစိပ်ပိုင်းအသီးသီးကိုအာဟာရနဲ့အောက်ဆီဂျင်ဓာတ်တ
Roti esok. No, dia masih dia kawan dia awak sedar dia aneh si masa lu dia betul bulu dia lu ada awak si cinta ku ya untuk lu bulu dia. Adik aku tu ada mienda. Le ikhli dia nampak jahci biru masih bula. Tiada. Ada balu ni dok mienda. Lalu ni dia. Pengah asyik bayang ama nani ada lu masih bula dia dah ngaro. Tegar malu ujian lu ngaro. Ila biasa ni nari lu amira. Tuh lu ada dia kan ni masih mana balu ni ada. Lalu ni ada.
Amirani lo ni maro. Injen se telo meja pene linga ya mongji lo ni male. Senaji no. Edo ve. Tegaramaru ya kanaha. Jesi jen ego shishu piro. Widenari go tejabo kanzaya bo lang walunido. Tompo nera. Edo lo mi widenari pshilabi suye. Makane shivamala. Kuregasa sena tabo lo de lutene. No, that led to the imitant Java, Siguin, and Mahohuna, or Luriga, Blue Havus and Lalesuro, Majila Lucien, Blumian de Malesa, Shametoya, Memiam Shimala, and Dukari Mia Mala, Anaga Ji would do Biro of Pujare, Puli Alio Saleve, Kagwe Muja, or Mu Musha Jambiro, Lujare, Hola, T. Johnny would take Biro Sena, then Nalame and Nagama, the Jambo Duka would an Arena Najin Sayama. Eri Chima Nasi Tema Pile on Jinsainele Ji to Shibila Surali Sinabu Lure. Hola. Tajang Widanari Jang Gong Gong Nale or Kuregasa Lila Bu Lure Susan Bu Lure a Twitch on Shibu Lure Widanasura Vale. No Chausiala Take Kaya Katala Widanane but the Bido Lima Junjin Bu Imitan Lure. No Widananu but the Nakamatan Sidian Bu Lure. Hola. But Lope Sinye Sinye. Eri senior de aria, de la zapia sinira. Ela would devo imitan lore. Ela doka would an anduilogi and cana y si on eri adiga, gogo, lambia goma. Hoyana. Taya de garamaru, would an anduba than agabana simian would lore, no? Kanzaja de go lima junction tabu lore. No? A do it to umyayi si would lore. No, would an anna but the beetle. No? Ela lumi would an ari joan lion, cana y si on, di cana allegiango, muya made, miaswampiaga. Hoyana, eh, Ujeno, Dikanjen, Sura in a Bada Biro, Toro Song Joe like that, no? Dikanes would have Durogoni yet a little, Durogoni yet Tamada. Ujeno Beda Bound Durogondo. Dikanjen, Diane, Dikanziane, Joe Lion, Dikanjen Ziti, Shilla on, who are Muyu a dread, Nibi Lamja, Boku, Dia, Jango, Nene Piobian, eh? No? Not the two level Jabu Gong Jabu Lime. Yes, I'll be a little gun. ရှင်ပုံနာဆိုတာရှိနေဗျနော်ပုံနောမာရတုတ်တန်ဆိုပြီးတော့သူ့အကြောင်းကိုတခါတခါမှတ်တမ်းတင်ထားတာအဲ့ဒီရှင်ပုံနာကတနေ့တော့မြတ်စွာဘုရားကြီးလာပြီးတော့မြတ်စွာဘုရားကြီးကိုကမ္မထာတရားလာတောင်းတယ်ကမ္မထာတရားအချင်းချုပ်ခေါ်ပါဗျာပြီးရင်တပြီးတော့သူ့နာပရဒတိုင်းကိုသာသနာပြုကြွမယ်တို့မြတ်စွာဘုရားသူ့ကိုကမ္မထာတရားအတူချုပ်ခေါ်ဟောပြီးတော့မြတ်စွာဘုရားကဘုရားကတုတ်တန်လေးကိုအနှစ်ချုပ်ပြောတာ
Men tika nai ne aswani, miyaji shima dwalu yame sore adibhebo. Ado de kelu miya, mengo tuna paranda taina rega, seyabi, soyabi, soy, mebulu lo malere. Yaswapiade, duro arbido, seme, sume, keyeme, shumchame, soye, debido kulu senda mire, bulu senda male soro. O tuna paranda taina reha, toja babide. Nau seyuna sera, lende, mabuka jabu, matuja bulo, edo senda bido, debido tikama mire. Tu sei te a dubbione, no? E di dubbione, mi asso a piaga. Kaituna branda tainariga, le vincitago, sei un mia macavene, ladine, duiavi, bugiavi, kajavi, lenne, curi leo, so gavi, soien, temblu lumelene. E di rasimunaga babio, non solo. Esso a piaga, edelu, lenne, bucapi, soien, duido, senza me pia. Tuna branda tainariga, doja babidi. Nago, lenne, nale, bucata. Kene, mepicia, devo, lo, edelu, senza bido, tica ma bene. Hola. အဲ့ဒီမှာမြတ်စွာဘုရားအဆက်ပြီးတော့ပြောတယ်တကယ်လို့သူနာပရန္တတိုင်းသားတွေကခင်းနဲ့သင်ချစ်သားကိုပြစ်ခတ်ကြပြီဆိုရင်သင်ဘယ်လိုစဉ်းစားမလဲတဲ့သူနာပရန္တတိုင်းသားတွေဟာတောကြပါပြီတဲ့ပြီးတဲ့တောကြပါပြီတဲ့ဆိုတာကဟာသူကနှုတ်ကမချဘူးသိလားသူနာပရန္တတိုင်းသားတွေဟာခင်းနဲ့ပြည့်ရုံသာပြစ်တာငါ့ကိုတုံးနဲ့မရိုက်ကြသေးဘူးလို့အဲ့ဒါလိုစဉ်းစားပြီးတော့သိခံမှမင်းတဲ့ဒါသူတော်ကောင
Tuna berada di naria doja mabire, tuna naja ita. Tane pi makukta jadi bulu di biru senda biru tika mabire. Tikara maru ujendo doda gaya sihir luri, tika nyinya damu go nama lere luri, tika bu leje mabjure luri, tuh tuh tiga kali ka, mabshen naim bulu senda kau senda nilai mana?
Dabime Kuma Pshin Nai Milo, to Pshin Nai Pshin Nai Mabo. Hoyala, a Yaya Guyan Salumia Bully. Eddie Lumia, Mishiro, Kai, Tuna Branda Dangaria, Tengu, Tan at the Kojavisoya, Nemulu Lumalay. Eddie, Simbo Nabio like Boma. Yes, Wapiari, Tuna Branda Dangaria, Tojavidi, Mabu Tan at the Kotajari, Babulo Soro, the Chudo Pokuria. The Kuku and Kuku, Tapu, Juza Yare Lurishi. Now, Maro, Maguma, Tapu, Juza, Druana, Tapi, Rosaname. No? Who were Bahama, Gubio, the Amishiro? No? Tangaleve, Dua, Lagabio, Amovia. Yes, Wapia, Letaka. Aduba Gamatangu Holo, Aduba Gamatan, Sidian Biro, Jehano, the Chua, Kuya Kanagugo, Sasu Biro, Kuku, Tapi, the Yan, Yanishi. Magone, Yama Yahoo. ထာကောင်းတဲ့နေရာရောက်တယ်သူတို့ကသူတော်ကောင်းနေကိုခန္ဓာကိုယ်ဆက်ဆုပ်ပြီးတော့တတ်တာတတ်ထိုက်တယ်လို့ပြောတာမဟုတ်ဘူးနော်ပေးတတ်တို့အတိပဲလဲအကောင့်မလွှဲကြနိုင်အောင်သိလားဒါကသူတို့ကဝွကျွေးပါလို့ခံရတာအဲ့ဒီရဟန်းတွေကတချို့များဆိုရင်ကိုကိုကိုမတတ်တော့ဘယ်လိုလုပ်တော့ဆိုတော့ကပိယရေတချို့တခါတွေကိုလေသင်္ကန်းတွေတပိတ်တွေပေးပြီးတော့တတ်ခိုင်းတာဒါတွေကိုရောင်းရင်မင်းတို့ပတ်ဆံရမှာပါဒါ
siam lo tu mian ga alagal la biro. Tapi dah lo adu lo siam la biro balu malah lo. Dika mere, ho ya na. Ada lo imedan dika na ini aswane biro no. Tu na berada dah go jauh de. Tawaru adu mabe jahan abshite. Tu lo jahan abshipu adu eh ubat kangaya go siyun na ini. No, tiadu ya aw ubat kangaya ya aw tu taran abju na ini. Nauzon no eri tu na berada dah nari ha. Siapa na go cangju biro tu lawan ni mianji cijare. Lebih dah dosen nadiya, ujian dosen nadiya kan? Tikhan nanti ada kuku, tikhan nanti ada kuku ni jauh lebih solusi ya. Tahu mahu tikhan bo sure, jalan jigo, jangan bo adua labiro, mahu aju saun ni dah lu. Adu mian sen nadi soi makam mula. Lekan deh ni, ke lu makam ibeh ni, aku aji lu makam ibeh soi. Si kat deh lu biang tua labiya, hula. Tadi gua ngalok cilai umeh, sen cilai umeh. Sejak masa, cina kau ngah kaiti. Asyik dulu macam ni, dulu yang ni. Ngapalau kan ini sih, lengan ini lisan jiwa macam ni, asyik dulu ya tu, masih oh, hau ya lah. Adalah mew, kusik di dalam beranak cara tu, mama masih gula, sih deh. Benda ini, dikah ni ni pada video jiwa macam kau ni dia masih guna. Dah jauh. Jiwa tu sih deh, luda bu sih deh, luda apa sih cinya. Bawa mama dikah ni ni aswan, sih bu, lori. Nasib ni cukup lebih aja ni, no? Bawa sura. Kopi cina yang sih buat dua janda, aku long kongong momo si mampir dua janda sah ni ramu, mahupu, ho ya lah. Si cina hari si mabe, tu cina hari tu mabe, cungnya hari cung mabe. Tikan yang sura aji itu masih yang bawa ma belu ma asem mabji naibu sura aku, na letabu lore, ho ya lah. Eh, tajam, jenuh tadi ya aji itu bija onzu, no? Seni mah siapa mesir itu bija tega, tunggu bija ni, no? Nampak tu dah jauh mesir itu kabar itu. Tuaye, laye, tadi siapa? Di ni yang malay pun jadi suami aga. Tambah usir dia luar, tambah usir dia jangan dapat sih cendera suye. Tuaye, laye, tadi siapa ini? Ada bahaya dalam sura. Ira bekuwe beku. Ida bekuwe beku ya yang tita agda bawa imina digina aduna yadi dan tabat dengkara tembaco tabu bendi bendi ni tegoh dan dekaya wira go ni doro ni banana kipen jiwa kanta hodi ribe kabar dia dalam surat hari dalam dalam jadi majahan dah bahari ya yang tita agda bawa imina digina aduna Imedan sila labi pide tanda ya kalat disyalo, dekama meyau puli de niya surasi barere, hula. Tanda ya ji sila labi dah imed dekama meyau puli de niya surah, sirere. Eri niya surah babiora le surore. Jadi dapat dengkara tembetore. Alon zonot dengkara diari, piubian simai ma pipolare diari go dengkara dialo kore no. Eri dengkara diaro ye cuniya. Tak ubah di, ubah di ni tak kau re. Ubah di dia re, alam go sunlo ya.
tenna khayore tenna kounya, vira gore jaga kenya, no, nirore dukha kade chunyaya, nivana tenna kounya, pariyari na hora no, nivana gubhyora. Eri nivana sura yadita, tenza bhyora no, nivana sura yadita de kuma hubao, hula. Dengkara diaru ya chunyaya, uri diaru ya kounya, tu yodha bi dibe pamida, hula. Eri nivana sura yadita gore. Dan kipin ni wakanda hodi miam miam doaya mere. Era doaya lahir tadi sihir mere. Takama mayau pudi re nevan lo suya re ajadi dahu miam miam doaya mere. Era selalu thamiau engaja. Takama mayau pudi do lo biore segala gasing wanada kau neno. Nevan di takama mayau pudi do lo suro. Ujino aku di nabiro lubiro abele bono sura regaro. Cimpan mian sua jau neja niari bo. Hoyala. Hode no. Kum yau de niya. Mesihu. Tuda watang abu ngaro mayau pudi bu bo. Turuga. Ria saya bu guri ma jau naina bu ya. Hoyala. Tabaro. Ragaro abidu ma tabo ripsene. Pada ujino takama mayau pudi re nevan bu jau pu adwe. Pela nga doaya male. Eri langu doa ye re tabo lo sulora. Ada megin shebadi takama ma doa bu di re. Takama ma jau pu di re nevan bu jau pu adwe la megin sheba. Hola. Eri megin sheba langu shau ye ya me lo sura. Dasaru tam yau siya me enga yapo. No? Megin sheba langu shau ya me. Megin shebadi akong zong la me. Ujeno. ยศวาภยาเลตกะยานโดอศีมยัตติติตาสารีจั่วฉิปิรบเพียงลาโรสมิสัจจาโจจาดาบ่เพียงเบยวาเนี่ยเบยวาจากะลั้นกะตึกซูดาเวฮู้ล่ะเบยวาเนี่ยเบยวาตั้วเนี่ยลั้นกะรับชูดีดาเวก้องไล่ดาลั้นนี่เนี่ยปะทะปิรตรุอตุ่ยจုံนี่โกเปียวจาล่ะไอ้จีมาเมศวาภยากะยောက်ลาปิรชิตาโรบาสกาดิเปียวนี่จาดาโดมัลลาภาภยาตะบี้โตตั้วเกเดลั้นนี่เนี่ยปะทะปิรเปียวนี่ล่ะ ไอ้นี่ก็เมษวาพะยาก็ยောက်ลาปิ๊ดแล้วบามาอจุไม่ใช่อะไรมาลั้นสุดะสกาลนี้โหเวเมษวาพะยาก็อยู่ปิ๊ดแล้วเตยาตะบุฮ้อเลยเนี่ยเนาะเตยาก็บาเลยสุดะเมกิญ 18 วิรากะติโทธรรมานันตรีปะราเนสสะคุมามะกานะลันตะกาลันโดတွင်ลันมงญาสวาရှိတာတဲ့မှာအထင်ကြီးကောတဲ့အင်္ဂါ၈ပါးနဲ့ပြည့်စုံနေမဉ္ဇဉ်ကိုရစေနိုင်တဲ့အရိယာမက်ခင်၈ပါးတည်တာနဲ့တိထောအမျက်ဆုံးမေတဲ့လန္တကလန်ထဲမှာမက်ခင်၈ပါးတည်အမျက်ဆုံးသောလန်မေတဲ့အမှန်တရားတကအမှန်တရားသစ္စာတရားတွေထဲမှာ 4 ပါးသောလေးပိုက်သောစကလုံးတို့ဖြင့်ဟောထားတဲ့တစ္ဆာ4ပါးအရိယတစ္ဆာ4ပါးသည်အမျက်ဆုံးမေတဲ့သဘောတရားတကသဘောတရားထဲမှာနိဗ္ဗာန်ဆိုတဲ့ဇာကကင်းတဲ့တရားသည်အမျက်ဆုံးမေတဲ့တတ္တဝါတွေထဲမှာမြတ်စွာဘုရားသည်အမျက်ဆုံးမေလို့အဲ့ဒီမှာဟောတယ်အဲ့ဒီတော့လန်းတကလန်းထဲမှာဘယ်လန်းသည်အမျက်ဆုံးလဲမဂ်ကင်၈ပါးသည်အမျက်ဆုံးပဲဘာဖြစ်လို့ဆိုတော့တသတ္တန်တရားလုံး တခါမှမရောက်ဖူးသေးတဲ့နိဗ္ဗာန်ကိုရောက်ဖို့အတွက်ဖြစ်တဲ့အတွက်ကြောင့်မဂ်ကင်၈ပါးလမ်းသည်အမြတ်ဆုံးဟုတ်ရလားအဲ့တော့မဂ်ကင်၈ပါးအားလုံးသိရင်နော်တမာဒိဋ္ဌိတမာသင်္ကပ္ပတမာဝါစာတမာကမ္မန္တတမာအာစီဝတမာဝါယမတမာတတိတမာသမာဓိဟုတ်လားအဲ့ဒီမဂ်ကင်၈ပါးဒါလေးကိုအချင်းချုပ်ပြောမယ်ဆိုရင်သီလတမာဓိပညာ သမာဓိဒီနဲ့သမာသင်္ကပ္ပဒီပညာမဲ့ခင်နှစ်ပါးမှန်မှန်ကန်ကန်တည်တယ်မှန်မှန်ကန်ကန်ကြံစီတယ်ပေါ့နော်အေးသမာဝါစာသမာကမ္မန္တသမာအာဇီဝလို့ဆိုရဲမှန်တဲ့အပြောမှန်တဲ့အလုပ်မှန်တဲ့အသက်မွေးဝမ်းကြောင်းမှုဆိုတာကသီလမဲ့ခင်၃ပါးသမာဝါယမသမာတတိသမာတမာဓိဆိုတာကတော့သမာဓိမဲ့ခင်၃ပါးတမဲ့ခင်၈ပါးကိုချုပ်လိုက်ရင်သီလသမာဓိပညာ ဟုတ်လားအဲ့ဒီသီလသမာဓိပညာကိုပဲတစ်ခါထပ်ပြီးတော့ချုပ်လိုက်ရင်မနေ့ကပြောတာလားမမြတ်အမှတ်ရကြအောင်မလားသီလသမာဓိပညာကိုအနှစ်ချုပ်ရင်အပ္ပမာဒာဆိုတဲ့တရားတစ်ခွန်ရတယ်လို့မပြောဘူးလားပြောတယ်တတိထားတာခန္ဓာကိုယ်ကိုတတိထားတာ
ဟုတ်လားခန္ဓာကိုယ်ရဲ့သဘောတဘာဝအမှန်ကိုအမှန်အတိုင်းသိမြင်နားလည်အောင်ကြိုးစားနေတာသိနေတာအဲ့ဒါပါလေအပမာဒဝင်လေထွက်လေထိတိုင်းသိမယ်ဖောင်းနာပိနာမှတ်တယ်ဆိုရင်လည်းဖောင်းနာပိနာရဲ့သဘောတဘာဝတွေကိုသိမယ်ခန်းစားချက်တွေကိုသိမယ်စိတ်တွေကိုသိမယ်သဘောတဘောတရားတွေကိုသိမယ်ခန္ဓာရဲ့အမှန်ကိုအမှန်တိုင်းသိမြင်နားလည်အောင်ကြိုးစားနေရင်အဲ့ဒါမဲ့ခင်ရှိပါကိုကြိုးစားနေတယ်လို့ပြ
တွားနေတာဟုတ်ရဲ့လားအင်းမင်းကုန်းစတော်ဘုရားကြီးကတော့သူကအနိစ္စဒုက္ခအနတ္တကိုသိတယ်ဆိုတော့ခြေလန်းကြီးသုံးလန်းနဲ့တွားရမယ်လို့သူကတော့အဲ့လိုပြောတယ်စတော်ကြီးကနောက်ဦးဇင်းတို့အာတိဝိတောပမသုတ္တံမှာပြောတာနော်မမြင်တာကိုသိလိုက်ရင်မမြင်တာကိုသိလိုက်ရင်နိဗ္ဗာန်ကိုရောက်ဖို့အတွက်ခြေတလန်းလှမ်းလိုက်တာနောက်ထပ်မမြင်တာကိုသိလိုက်ရင်ခြေတလန်းလှမ်းတာဒါအနိစ္စဒုပဒနာပေါ့နော်နောက်စင်းရဲတယ်လို့သိရင်လည်းပဲဒါခြေလန်းတစ်မျိုးလှမ်းပြီးတော့သွားတာပဲအနှစ်သာရမရှိဘူးလို့သိရင်လည်းပဲနိဗ္ဗာန်ကိုရောက်ဖို့အတွက်ဒါပါလို့နေတာတော့သွားနေတာအဲ့တော့ဦးဇင်းတို့သွားရင်လာရင်တဲ့တတိရှိဖို့ဆိုတာနဲ့ပတ်သက်ပြီးတော့သွားပုံသွားနည်းတွေကိုပြောနေတာနော်တတိပဌာန်းတရား၄ပါးကိုပွားရင်လည်းဒါသွားနေတာမေခင်၈ပါးကိုပွားများရင်လည်းသွားနေတာအဲ့တော့ဦးဇင်းတို့အကုန်လုံးအနှစ်ချုပ်ပြောရရင်တော့ခန္ဓာရဲ့သဘောတဘာဝအမှန်ကိုအမှန်တိုင်းသိအောင်ကြိုးစားနေခြင်းသည်မရောက်ဖူးသေးတဲ့နိဗ္ဗာန်ကိုရောက်အောင်သွားနေတာဟုတ်လားမရောက်ဖူးသေးတဲ့နိဗ္ဗာန်ကိုရောက်အောင်သွားနေတာအဲ့ဒါမိမိတို့သွားရမယ်သွားရမယ်ဆိုတဲ့နေရာမှာလည်းမြတ်စွာဘုရားကအထူးပြုတဲ့စကားလုံးလေးနဲ့ဟောတယ်ဗျတန်ခိတ်ပင်ညီဝကန္တာဟောတိတဲ့တန်ထိုနိဗ္ဗာန်ကိုရဖို့အတွက်သွားတဲ့အလုတ်ကိုခိတ်ပင်ညီဝမြန်မြန်ဆန်းဆန်းဟုတ်လားမြန်မြန်သွားရမယ်ဆိုတဲ့စကားလေးပါတယ်ဘာလို့မြန်မြန်လို့ပြောတဲ့လဲဆိုတော့ဘယ်အရာမှစိတ်မချရလို့ဟုတ်ရလားဘယ်အရာမှစိတ်မချရတော့အဓိကစိတ်မချရတာကတော့ဒီခန္ဓာကိုယ်ကြီးပါပဲဘယ်အချိန်မှလူဘဝမှာနေထိုင်ဖို့ကံကုန်သွားမယ်ဆိုတာဘယ်သူမှမသိနိုင်ဘူးဟုတ်လားကံကုန်မှသာလင်းသေးတာမဟုတ်ဘူးနော်တက်တန်းကုန်ရင်လည်းသေးတာပဲဟုတ်လားတခါတလေကံနဲ့တက်တန်းနဲ့ရောပြီးတော့ကုန်လို့လည်းသေးတတ်တယ်တခါတလေကံလည်းမကုန်ဘူးတက်တန်းလည်းမကုန်ပါပဲနဲ့ကပ်ပြီးတော့ဖြတ်လိုက်တယ်နောက်ဥပိ္ပစီတကကံကြောင့်သေးတာတွေရှိတယ်ဆိုကြပါစို့ဖျောင်းတိုင်းတိုင်းမိငိမ့်သွားဖို့အတွက်မိစာကလက်တဝက်တင်ကိုရင်လဲဖျောင်းသားတွေဘလောက်ပဲရှိရှိငိမ့်သွားမှာပဲဟုတ်လားမိစာကြီးဘလောက်ပဲရှိရှိဖျောင်းသားကိုရင်လဲငိမ့်မှာပဲမိစာရောဖျောင်းသားရောတစ်ခုလုံးတစ်ပြိုင်တည်းထဲကိုရင်လဲငိမ့်မှာပဲတစ်ခါတလေကျတော့မိတော့ကလေးတောင်းနေတယ်မိစာလည်းရှိရှိရှိတယ်ဖျောင်းသားလည်းအကောင်းကြီးရှိတယ်ဒါပေမဲ့လေမြင့်တစ်ချက်ဝေးလိုက်တော့လဲငိမ့်ရတာပဲဟုတ်ရာအဲ့တော့ဒကာဓမ္မတို့ဦးဇင်းတို့ရဲ့ဒီတည်ခြင်းသဘောတရားဖောက်ပြန်ခြင်းပျက်စီးခြင်းသဘောတရားဆိုတာအကြောင်းအမျိုးမျိုးရှိတယ်ဟုတ်ရဲ့လားအကြောင်းအမျိုးမျိုးရှိတယ်နော်အင်းမြတ်စွာဘုရားကတော့ဣဇိဝကိစ္စမာတ္တဗံကောဇင်ညာမရဏံတုဝေနာဟိနောသင်္ကရတေနမဟာသေနေနမစ္ဆုနာလို့ဟောတယ်သေခြင်းတရားမှာမဟာသေနေနများစွာသောစစ်တီတွေရှိတယ်တဲ့ပေမင်းဒီဟူသောတစ်ဖက်ယံသူမှာစစ်တီတွေအများကြီးရှိတယ်ဆိုလိုတာကသေစရာအကြောင်းနေအများကြီးရှိတယ်လို့ပြောတာဟုတ်ရလားအဲ့ဒီအကြောင်းတွေကိုစဉ်းစားပြီးတော့မြန်မြန်ဆန်းဆန်းကြိုးစားရမယ်ဒါကြောင့်ဦးဇင်းတို့မုဂုတ်စတော်ဘုရားကြီးကတော့ဘလို့ပြောတော့ငါသည်မောချတေရမည်အချိန်ပိုင်းသာလိုတော့သည်ဘလောက်ထိတ်လန့်လျံကောင်းလဲအချိန်ပိုင်းသာလိုတော့သည်နော်အဲ့တော့သေးကြတာတခုကတော့တရက်ကုန်သွားရင်တရက်စာကုန်သွားတယ်တရက်စာသေးဖို့နေလာတယ်ဒါကြောင့်ဘေတပောင်းသူတော်ကောင်းတို့ဒီအချက်ကိုစဉ်းစားပြီးတော့ဒီမရောက်ဘူးသေးတဲ့နိဗ္ဗာန်ကိုရောက်ဖို့အတွက်သွားတဲ့နေရာမှာနေနေသွားရမှာလားမြန်မြန်သွားရမှာလားမြန်မြန်သွားရမှာအေးဒါကတော့ဦးဇင်းတို့မဂ်ကင်၈ပါးပွားများပြီးတော့ဝိပဿနာတရားပွားများပြီးတော့သွားတဲ့နေပေါ့နော်နောက်ထပ်ဦးဇင်းတို့မလွဲနိုင်တဲ့နေတနေရှိသေးတယ်အဲ့ဒါကဘာလဲဆိုတော့ဒါနာကောင်းမှုပြူတိုင်းပြူတိုင်းတိလာကောင်းမှုတွေစောက်တည်တိုင်းစောက်တည်တိုင်းတရားဘာဝနာတွေကိုပွားများတိုင်းပွားများတိုင်းဒီကုသိုလ်ကောင်းမှုတို့ကြောင့်ဖရာတပည့်တော်တို့သည်မဉ္ဇဉ်ပုံညာမြတ်နိဗ္ဗာန်ကိုလျင်မြန်စွာရပါစေလို့ဆုတောင်းရမယ်တကယ်လဲလို့ရမယ်ဆုလဲတောင်းရမယ်ဟာဆုတောင်းလည်းမလိုပါဘူးလို့တစ်ဖက်တည်းဘယ်တော့မှမပြောပါနဲ့ကိုဒီဘဝနဲ့မဉ္ဇဉ်ပုံညာရပါစေမယ်လို့ဘယ်သူမှအာမခံနိုင်ဘူးကိုယ့်ရဲ့ပါရမီကိုယ့်ရဲ့လုံလဝရိယအစွမ်းတတ္တိတွေကအဲ့လောက်ထက်ချင်မှထက်မှာဟုတ်လားထက်တယ်ဆိုရင်တော့အတိုင်းထက်တော့ပေါ့ရောက်ရင်တော့အတိုင်းထက်တော့ကောင်းပါတယ်ဟုတ်လားသို့တော်လည်းပဲ
kudu kamu rego piu pi dai. Di kudu kamu rodi, menyam punya siapa tu? Kau semua tahu bang siapa sih lo? Di sana aku pimpin tanam thade mula, thade nebia, hula. Era di eri kudu kan di bangku jauh omnya era tahu bang pilih me, pilih apa apa, hula. Di ni apa ujenu? Mengon suruh piaji piore sekarat kompian jauh piaji ne. Mengon suruh jika bahpiore suruh. Paya long te yau te lu thare kudu rego cingwan yet pe te mati. Jane tadawa ananda piu thare kudu kamu rego jane cingwan te pe te mati. No cingwan go suai biro miao lay pan. Paya long te yau te piu thare kudu rega sau thuji tani li me. Pablo alupsi ale seroi a simpia. Jane tadawa ri ananda maji medo ne om yare no. Tapi memeri nanda tetawari piutare kudure di mati yau terdapat piutare peguye kuduga nyani le. Apa lu elu piye le sura? Pialang maro kudu kamu digu piutai. Ikudu kamu yang tapi nyuda nyana tapi siyo hodi hodu. Tapi nyuda nyangu siapa ya silo? Tuma jiwe cek kongkong mama. Amira di deja sini le. Hola. Tanya kudo kamu dega, amianya sumi dalam opsi ni nampok. Nada kalau malu ujian utama malu rejano, tanda yang dicalon kudo dega, maju gumu bu, piule, no? Tapi memang opsi ni dong solo. Piulain do kudo dia dega, masumi bu opsi deh. Bajang masumi dah le solo. Kuiya lo sana dega, tuhi biarau, loba dega, miarau, no? Kumpulkan aja jenne, lucan aja jenne, nacan aja jenne, subiro. Tidak ni aku kata lupa sura jiwa jenah tuh epi biro, percaya lola jadi amyaji si ni le, hula. Ada kudo kamu rapju le, napsi jenah suja baju. Ada kudo kan napsi on, kunyai mabe, thoban bilai mabe, cium bilai mabe, nalar napsi de. Tapi me ada nadi, nisa miwa miure dua jam nausu, kongsong tuare. Ada nak kongsong tuara nade be nade napsi on cium thare kudo lebe, tapi yang kata kong tuayo. Eh dulu ni ne, sekarang mara ujian utama anda dua hari ya kuduri ha, kongkangnya lah, hula. Ada aja tema lubi luri di gubio dulu nyobo no, sya on sya, kong on show, bama apa matiu, hula, bama apa matiu. Eh dulu ni ne lagi lo, tadu ananda jutah ya kudu kamu teh, pialam dia uteh jutah kudu ha, pupiro, nyari, tajam. Kau ye kudu kamu dego pisang ah, barang ni tayde, hola. Jadi itu mira kudu lepsi ah kudu dego balu amlo susah ya me. Tujuan baru kudu le apa sahne turu tujuan masuk. Kalau jenab jisi kat dia sima, welu ya me soye. Tanya bi angsu ya mampu, hola. Tanya mabi di dalam ya di dia ram jisi ko, mejaan naimu, hola. Adalah benar dihudo kalau jenab jisi ko, kudu dihudo muijine we me soye. Nibbana ne tan ne kudu ko kuda dama si thabo sumi thabo melu gula lure. Tadjau di melu ni ne nili gula semua zabo lure lute ne no. Eh tadjau benda bantu rawanu. Macam si babu amya tila damari binyari ko cusa atau biro. Di bawah ni nibbana ya oh lujaya me. Hula. Tepaga leve. Tanah tila bawa nak kudu kamu di piu pi rai. Nibang mepo ko, miam jajin ya thoban si bazi lo sulle balu jam le, taun jaya le. Eri ni ne meluai nai ong cuza jam esoye. Pidaie, tercinci manti jawa, menyam punya ne nibang ko miam apa piu nai mebula, piu nai le. Ada lo cuza ni jen di bandiye, menyam pudi le nibang ko jawa ong. Tua ni lah, dini apa sih? Tua ye, la ye, aswane, biso ni lah, oh ya lah. Ini, begini lo dia orang cincir orang, na. Ada engah benjat le, leja. Bagi seni masih le, eri engah ya lebamio. Mimi tanda masih mesuhi, tambo si le lu apa dan le lu dia, si mama, oh lah. Nombor dua, na le re debo, na thong le debo, siapa? Nampak ni, dah yep saya yep tadi aswan siapa ni? Nampak tu, tikhanai ni aswan khanai ye si ni aswan siapa ni? Nampak ni, tua ye lah ye tadi siapa ni? Tajam ya suapnya, di mian loy ah ubama ubmiya ni hotare naga tudan netambu si ni lu, hula. Tajam benda bantu orang lu di, yang
เทศวาพยาเยตยาโรริโกอะมยาจิอาจารย์เนี่ยบหุตุตตะเนี่ยปี่สงเนี่ยผิดปี่สงเนี่ยปกโกผิดอ๋อจูซาปี่รอปฐมเอ็งกายะเนี่ยปี่สงနိုင်ญาบาซีตะติဟုတ်လားအေးနောက်ပြီးတော့အကုသို့တရားတွေကိုဖယ်ရှားရဲတယ်ဆိုတဲ့တည့်ရဲဖြည့်ရဲတဲ့တတိအစွမ်းနဲ့ပြီ่สงเนี่ยပုဂ္ဂိုလ်တွေဖြစ်နိုင်ญาပါစေဟုတ်လားနောက်ဆုံးစัจจံဘတရားတွေကို ဒီခန္ဓာနိုင်နေဆိုတဲ့ခန္ဓာကြီးရှိတဲ့အစွမ်းနဲ့ပြည့်စုံနိုင်ကြပါစေနောက်ဆုံးမရောက်ဖူးသေးတဲ့နိဗ္ဗာန်ကိုရောက်အောင်သွားနိုင်ကြတဲ့သူတော်ကောင်းတွေဖြစ်ကြပါစေလို့ဦးဇင်းတို့ဆန္ဒပြုပြီးတော့မေတ္တာပို့ပြီးတရားဝေဓမ္မသံဃာကိုဆုံးသက်ကြရအောင် ဘဝတုသဗ္ဗမင်္ဂလရက္ခန္တုသဗ္ဗဒေဝတာသဗ္ဗဗုဒ္ဓါနုဘာဝေနသရာဒုက္ခိဘဝတုတိ ဘဝတုသဗ္ဗမင်္ဂလရက္ခန္တုသဗ္ဗဒေဝတာသဗ္ဗဓမ္မနုဘာဝေနသရာဒုက္ခိဘဝတုတိဘဝတုသဗ္ဗမင်္ဂလရက္ခန္တုသဗ္ဗဒေဝတာသဗ္ဗတံဃာနုဘာဝေနသရာဒုက္ခိဘဝတုတိတေတုံမာကတရားနာပိသပေါင်းတဲ့သူတော်ကောင်းတို့သာသာအာလောနောတတ္တဝါအနန္တတို့အား သဗ္ဗမင်္ဂလလောကေလောကုတ္တရာကောင်းဆိုသမျှမင်္ဂလာဝါဝတိဘဝတုကောင်းစွာမသွေဖြစ်တော်မူကြပါစေတည်း။သဗ္ဗဒေဝတာမိမိတို့ခန္ဓာကိုယ်မှာစောင့်ချက်နေကြကုန်သောနတ်မိမိတို့အိမ်မှာစောင့်ချက်နေကြကုန်သောနတ်မိမိတို့တောင်သာမိမိတို့ကဘာမှာစောင့်ချက်နေကြကုန်သောနတ်မြတ်တကောင်းတာပေါင်းတို့ကလည်းပဲရက္ခဏတို့ကောင်းစွာမသွေစောင့်ရှောက်တော်မူနိုင်ကြပါစေတည်း။ သာဘဂုဏနုဘာဝေနကေငါဝါလူသေးစုပကပွင့်တော်မူကြတဲ့သုဒ္ဓတော်သာဘာဖျက်ခြင်းကိုတော်မြတ်တို့ရဲ့တကူတေဇောအာနုဘောတော်တို့ကြောင့်၎င်းသာဘဓမ္မနုဘာဝေနမေလီတံဖူလီတံနေပါပရိယတေဟုဆိုသောစေတံတော်တရားတော်မြတ်တို့ရဲ့တကူတေဇောအာနုဘောတော်တို့ကြောင့်၎င်းသာဘတံဃာနုဘာဝေနမေကတံလေးရောက်ပလတံလေးရောက်ဆိုသောရှောင်းတော်ရိယသံဃာရှင်မြတ်တို့နဲ့တကွာ တိလဂုံတဝါဒီကိုပညာကိုနှုတ်နဲ့ပြည့်စုံတော်မူကြတဲ့သမှုတိတံဃာရှင်ကောင်းရှင်မြတ်ပေါင်းတို့ရဲ့တကူတေဇောအာနုဘောတော်တို့ကြောင့်၎င်းတရားနေဟောကြပါဘေကမဆိုင်ချင်းရှိတိုင်းချင်းရှိတိုင်းဒုက္ခီကိုစိတ်နှပြချမ်းမှာချမ်းသာပညာဂုံသည်ဘဝတို့ကောင်းစွာမသွေဖြစ်တော်မူကြပါစေတည်း